dini ba wing ngam mai jaw nok ka bat to wa lo da ba le so lu shin marana nai ngai i da ga wa nai shi do goliat i wing yin so bi lo chin lo dini ba di chang ya o pyo pya chin marana nai ngai ye da ga wa ma shi de goliat ye wing yin spirit of goliat spirit of goliat goliat ye wing yin marana nai ngai da ga ma thru wa shi ni ဒီကြောင်ရာကိုကျွန်တော်ဝင်ကားခြင်းနဲ့ကဘာဦးကျန်ခန်းကြီး3အငယ်145မှာသာဝရှင်ဖျားတကင်ဒီမွေးကိုခေါ်၍တင်းဒီဤအမှုပြုသောကြောင့်တားရင်တားရဲ့အပေါင်းတို့ထက်ချိန်ချင်းကိုခံရ၏တင်းဒီဝမ်းဖြစ်သွား၍မြေမှုကိုတစ်သက်လုံးစားရလေတင်းနဲ့မိန်းမကို၎င်းတင်းအမျိုးအနွယ်နဲ့မိန်းမဤအမျိုးအနွယ်ကို၎င်းငါသည်ရံမျိုးဖွဲ့စီမည်တင်းဒီသူ၏ခေါင်းကိုချိန်လိမ့်မည်သူသည်တင်းဖနောက်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏ဒီကျမ်းပိုက်သည်ယေရှုကြွလာတဲ့အခါမှာလဝါကားတိုင်းမှာယေရှုအသေးခံမယ်ဆိုတဲ့ prophet ပြုချက်ကိုကြိုတင်ရေးထားခြင်းဖြစ်ပါတယ်ဒါပေမဲ့စိတ်ဝင်စားစရာကောင်းတာဒီမှာမိန်းမရဲ့အမျိုးအနွယ်ဆိုတာကတော့ယေရှုခရစ်တော်ကိုပြောတာဒါပေမဲ့မွေးကိုပြောတယ်တင်ဤအမျိုးအနွယ်ဆိုတာတော့ဘယ်သူကိုပြောတယ်လဲဆိုရင်တင်းအမျိုးအနွယ်ကြောင့်ထူးဆန်းသွားပြီ။တင်းဆိုတာဘာတူလဲ။စာတန်ကိုပြောတယ်။တင်းဆိုတဲ့စာတန်ကဘာတူလဲ။ဘုရားရှင်ကိုပုံကံပြီးတော့ကောင်းကင်ဘုံကနေကြလာတဲ့ကောင်းကင်တမန်ပြတ်ဖြစ်ပါတယ်။စာတန်မှာသူ့ရဲ့အပေါင်းပါတွေရှိအဲ့အပေါင်းပါတွေကိုလည်းကျွန်တော်တို့ကကျမ်းစာထဲမှာဘယ်လိုခေါ်လဲဆိုတော့အထွတ်အမြတ်အာလာဇက်တွေလို့ခေါ်တယ်။မိုးကောင်းကင်၌နေသောနတ်ဆိုးလို့ခေါ်တယ်။ကောင်းကင်တမန်ပြတ်တွေကို Falling Angel တွေ။နော်မိုးကောင်းကင်မှာနေတဲ့နတ်ဆိုးတွေအတင်းဆိုတဲ့အခါမှာဒါကောင်းကင်လက်တွေကိုပြောတာစာတယ်လည်းပါတယ်ကောင်းကင်လက်တွေပါတယ်သူတို့တရားကြရင်ဘုရားရှင်ပါပြောလို့မင်းတို့ရဲ့အမျိုးအနွယ်ကိုဖနောက်နဲ့ကျိတ်လိုက်မယ်အဲ့ဒီဖနောက်နဲ့ကျိတ်ချင်းခံရတဲ့သူကတော့ဘာတူလဲဆိုရင်တရက်မှာဒါဝိဒ်ကဂေါလိယက်နဲ့စစ်ဖြစ်ဒါဝိဒ်ရဲ့ဂေါလိယက်နဲ့စစ်ဖြစ်တဲ့နေရာမှာဒါဝိဒ်ကအနိုင်ရသွားပြီးတော့ဂေါလိယရဲ့ခေါင်းကိုဒါဝိဒ်ကဖြတ်ပလိုက်တယ်။ဖြတ်ပြီးတဲ့အခါမှာဂေါလိယရဲ့ဓာတ်ကိုတော့ဒါဝိဒ်ကသူ့ရဲ့တဲထဲမှာသိမ်းထားတယ်။ဂေါလိယရဲ့ခေါင်းကိုတော့ဒါဝိဒ်ကယေရုရှလင်ကိုတဲသွားတယ်လို့ပြောတယ်။ဂေါလိယခေါင်းအဲ့ဒီခေတ်တုန်းကယေရုရှလင်ဆိုတာမရှိဘူး။ကျမ်းစာကပြန်ရေးတဲ့စာအုပ်ဖြစ်တဲ့အတွက်ယေရုရှလင်လို့သုံးထားတာ။ဒါဝိရှိတဲ့လက်ထက်တုန်းကယေရုရှလင်မြို့ဆိုတာမရှိအရင်တုန်းကအဲ့ဒီမြို့ကဘသူတွေနေတဲ့မြို့လဲဆိုတော့ယေဗုသိလူတွေနေတဲ့မြို့ဒါဝိကအဲ့ဒီမြို့ကိုသူဘယင်ဖြစ်ပြီးမှသွားတိုက်ပြီးတော့အဲ့မြို့ကိုနောက်ပိုင်းမှာယေရုရှလင်ဆိုတာဖြစ်လာအရင်တော့ယေရုရှလင်တော့မခေါ်ဒါဝိကအဲ့ဒီနေရာကိုယေရုရှလင်မြို့မှာဘာလုပ်လိုက်လဲဆိုတော့ဂေါလိယရဲ့ဦးခေါင်းကိုဒါဝိကတည်ဝါလိုက်တယ်တရားလေးကြကိုယေရှုခရစ်တော်ရဲ့လဝါကားတိုင်းကဘယ်မှာအသေးခံလဲဆိုရင်ယေရှုရဲ့ကားတိုင်းကဘယ်နေရာမှာရိုက်ခံလဲယေရှုရဲ့ဖနောက်ကဘသူ့ရဲ့ဦးခေါင်းပေါ်မှာတွားပြီးကျိတ်လိုက်လဲဆိုတော့ဂေါလိယက်ရဲ့ဦးခေါင်းထားတဲ့နေရာကိုဂေါလာဂေါသာလို့ခေါ်တယ်ဦးခေါင်းခွန်ရက်လို့ခေါ်တယ်နော်ဂေါဂေါလာလို့ခေါ်တယ်တကယ်တော့ကျောင်းကျမ်းစာမှာတော့ဂေါသာပေါ့ဂေါဂေါလာဆိုတာဟာဂါသမြို့သားဂေါလိယက်ရဲ့ဦးခေါင်းထားတဲ့ဦးခေါင်းခွန်အရက်ပါယေရှုခရစ်တော်ရဲ့ကားတိုင်ဟာအဲ့နေရာမှာထောင်ပြီးတော့ခရစ်တော်ရဲ့ဖနောက်ကဂေါလိယက်ရဲ့ဦးခေါင်းကိုကျိတ်ခဲ့တယ်။ကဘာဦးကျက်ကကြီးသုံးအငယ်14 15ရဲ့ prophet ပြုချက်ကပြည့်စုံလာတယ်။ဒါဆိုဂေါလိယက်ကဘာတူလဲဆိုတော့ကျမ်းစာကပြောတဲ့မိန်းမရဲ့အမျိုးအနွယ်ဖြစ်တဲ့ယေရှုကမွေဆိုရဲ့ဒါတယ်မနဲ့ရဲ့အမျိုးအနွယ်ဖြစ်တဲ့ဂေါလိယက်ရဲ့ဦးခေါင်းအပေါ်မှာဖနောက်နဲ့ကျိတ်လိုက်မယ်နော်ဆိုတဲ့ prophecy ကိုဒီနေရာမှာဘုရားရှင်ကကြိုပြီး prophet ပြုခဲ့တယ်။ဒါကြောင့်ဒီ prophet ပြုချက်ပြောခဲ့တဲ့ဒီအေဒင်ဥယျာဉ်ဆိုတာယေရှုလဝါကားတိုင်းမှာအသေးခံခဲ့တဲ့ယေရုရှလင်ဖြစ်တယ်။ဒီအေဒင်ဥယျာဉ်ကဒီနေရာကယေရှုကားတိုင်းမှာအသေးခံခဲ့တာဒီနေရာမှာအဲကြောင့်ဘုရားသခင်က
prophetic location. Yo Niamo Dinia to get prophetic location. Payaswich Tamatarinia. Diniama Taura at the Yagware. Diniama attack me at the ego Savo to acquaint ye dogwai. Payajan Diniama Atuila Dolime. Eri Jesu Apse attack me at the ego Piazare acquaintime. Taura at the go Piazare acquaintime. Diniabe. Eri Uyazwa Yerushalem. Geno. I mean, Nero Puce Wababo. I mean. ကျွန်တော်အူးချမ်းမှာဖြစ်ဖြစ်ခဲ့တဲ့အေရင်ဦးညီရဲ့ location ကအဲယေရုရှလင်မှာဖြစ်ဖြစ်သွားတဲ့ယေရှုအသေးခံသွားတဲ့အဲ့ဒီ location ပဲတရားလေးပဲအားလုံးကဒီနေရာလေးမှာပြတာတကယ် တမန်ကျမ်းစာတင်တဲ့အနေနဲ့အခြေခံအချက်အရာလေးတွေကိုကျွန်တော်ပြောတာဂေါလိယက်တို့ရဲ့အမျိုးအနွယ်တွေကဘလို့ပေါ်လာတာလဲဘုရားနေစကြလေဆိုတော့ကမ္ဘာဦးကျမ်းခန်းကြီး6မှာအဲ့အကြောင်းအရာကိုတွေ့ရတယ်ကမ္ဘာဦးကျမ်း6အခန်းငယ်1ကနေစဖတ်လိုက်ကမ္ဘာဦး6အခန်းငယ်1ကမြေကြီးမျက်နှာပေါ်မှာလူတို့ဒီများပြား၍သမီးများကိုလည်းရကြတော့အခါဘုရားသခင်ဤသားတို့ဒီလူသမီးတို့လှကြောင်းကိုမြင်၍ ကိုစိတ်ရှိတဲ့အတိုင်းဆုံးဖြတ်ကြဤသာရဖျားလည်းငါဝိညာဉ်ဒီလူတို့တွင်အစင်မဆုံးရအကြောင်းကလူတို့ဒီအသားဖြစ်၏သူဤတတန်းဒီလည်းအနှစ်120နဲ့20ဖြစ်စီဘူးမိန်တော်ဘူးဤထိုကာလ၌မြေကြီးပေါ်မှာကိုကြီးမာသောသူအချို့ရှိကြဤဒီမှာကာလဒီတားထားပါကိုကြီးမာသောသူအချို့အဲ့ဒါဂေါလိယက်တို့ရဲ့အမျိုးအနွယ်ကိုကြီးမာသောသူအချို့ရှိကြဤထိုးနောက်လိုက်လည်းဘုရားသခင်သားတို့ဒီလူသမီးတို့နဲ့ဆက်ဆံ၍ရသ
ဖျားသခင်ဤသားဆိုတာအဲ့ဒါကောင်းကင်တမန်တွေကိုပြောတာကောင်းကင်တမန်တွေကောင်းကင်တမန်ဤအားလုံးကိုအရင်တုန်းကလူကိုမဖန်ဆင်းခင်တုန်းကဘာလို့ခေါ်လဲဆိုတော့ဖျားသခင်ရဲ့သားလို့ခေါ်တယ်လောကမှာလူရှိခင်တုန်းကကောင်းကင်တမန်တွေယောဘဝိတုအခန်းကြီး 1 အကောင်းကင်တမန်တွေကိုဖျားသခင်သားလို့ခေါ်တယ်အဲ့ဒီဖျားသခင်ရဲ့သားတို့ဒီလူသမီးနဲ့ဆက်ဆံ၍ရသောသားတို့ဒီလူသမီးဆိုတာလူဝါနေမွေးလာတဲ့သားသမီးတွေကိုပြောတာအဲ့ဒီသားသမီးမှာမအမျိုးသမီးတွေကိုပြောတာအဲ့လူဝါနေမွေးလာတဲ့အမျိုးသမီးတွေနဲ့ဖျားသခင်ရဲ့သားလို့ပြောတဲ့ကောင်းကင်တမန်တွေနဲ့ဆက်ဆံ၍ရသောသားတို့ဒီအာကြီးတော်သူရှေးကာလမှစ၍ကြော်သောသူဖြစ်ကြ၏အဲ့ဒီလူတွေကဘယ်လိုလဲ
yet the aminjee, canago, a gigi, canago, gimare duriga, lutamine, payaye, palu, your account in the man in a sassane kama, throw muila. Diloshi, a choga, eh? See, I gong in the manga, sassan luyalula, tomate male fiore, throw a balloon, you toss a samaru, throw up spiritually, throw a winging, balloon, you lunet was a samurai. Gong in the mamma, luna in it, swine the cushy, and a palace of two are. Lupons and Pianuya. That's only winging Zori, Nasori, and Locama, Gongi, and Natiga, Tracen on Pianuya. Tracen Bons and Pianuya. That's an old Joshin Karima, Mianaria, and a pure Yaramovu. Winging Zoroga, we are throwing a Gongi and Nadi down through Nale, through Piari down through Nale, Korean in the Kali, Kupia down for the bomb about. A Gongi in the Mansuraga, winging Zoroga, Mazuin, what? อีโลกเอาอุซูเดณพยาฤทธิ์ไอ้วิญญ์โลกเนี่ยตัวลุบงสันเปียงขึ้นเลยอ่ะถ้าเจ้ามรู้กบ้าอูเจนสะโกมากองกินตมันเนี่ยต้อลงမျိုးลาได้คาลุบงสันเปียงมีลาเออต้อลงမျိုးดาเนี่ยงารู้ตรุเนี่ยสะสันพยาศีสุบิต้องสู่ล่ะไอ้น่ะเจ้ามรู้ตรุอ่ะลุบงสันเปียงขึ้นเลยอ่ะกองกินตมันเนี่ยเออลุตมีเนี่ยกองกินตมันเนี่ยบะโลสะสันเลยสอกองกินตมันเนี่ยแหละลุบงสันเปียงพี่รอลุตมีฤทธิ์เนี่ยสะสันเลยอ่ะถ้าเจ้า Greek mythology มา ဒီဇူတာနဲ့ဖျားတွေနဲ့အခြားတော့ဒီဇူဆိုတဲ့เนาะသူတို့ရဲ့ဟိုဣဂရိဖျားတွေပေါ့ဂရိဂေါ့တွေပေါ့เนาะဒီဖျားတွေနဲ့ဆက်ဆံတဲ့အခါမှာမွေးလာတဲ့ကလေးတွေကသူကလူတစ်ပိုင်းဖျားတစ်ပိုင်းဖြစ်တယ်အဲ့တော့သူတို့ကဘာလဲဆိုလူလဲလူပဲဒါပေမဲ့သူတို့ကဖျားလူပဲအစွမ်းရလဲရှိအခု
ဒီမှာပါတဲ့အာကြီးတော်သူကြော်စောတော်သူရှေးကာလမှာစာရွေးကြော်စောတော်သူဆိုအဲ့လိုလူတွေပြလူတပိုင်းဘုရားတပိုင်းဘုရားလို့ပြောတဲ့ကောင်းကင်တမန်ဖြစ်တဲ့ကောင်းကင်နဲ့ဘုရားတပိုင်းလူသမီးနဲ့ဆက်ဆံနေတော့လူလဲဟုတ်တယ်သူတို့ကောင်းကင်ပါဝါလဲသူတို့ပါရှိဒါလေးကျွန်တော်တို့ Greek mythology ယုတ်ရှင်တွေကြီးတွေ့ရတယ်ဒီ rap of titan လို့ပါလို့เนาะဒီယုတ်ရှင်တွေကြီးတွေအများကြီးရိုက်ကူးကြတယ်နာမည်ကြီးယုတ်ရှင်မင်းသားတွေလည်းဒီကြီးတွေဟာဒါပါလဲဆိုလို့ရှိရင်တကယ်အစ်ပါကျွန်တော်တို့ကျမ်းစာရဲ့ တို့ရဲ့ generation တွေတို့ရဲ့အမျိုးတွေအဲ့ဘဆိုင်တုံတို့ဘာလို့အကုန်လုံးကပါတယ်အားလုံးပါတယ်တော့အဲ့တော့ကျွန်တော်တို့ဘာကိုတွေ့ရလဲဆိုရင်လူတစ်ပိုင်းဖျားတစ်ပိုင်းနဲ့လူတွေဟာကျန်းစာဒီကဘာဦးချမ်း6အငယ်၄မှာစခဲ့တယ်ကဘာဦးချမ်း6အငယ်၄မှာလူသမီးတွေနဲ့ကောင်းကင်တမန်တွေဖျားသားလို့ပြောတဲ့ကောင်းကင်တမန်တွေနဲ့ဆက်ဆံလိုက်တဲ့အခါမှာဒီ giant တွေဝေးလာတယ်တို့အင်္ဂလိပ်စလုံးမှာတော့ Nephilim လို့ရေးတယ် Nephilim เนาะ N E P H I L I M N E P H I L I M Nephilim ဒီ Nephilim ဆိုတဲ့ giant ဘယ်လိုပေါ်လာလဲဆိုတော့လူသမီးနဲ့ကောင်းကင်တမန်တွေနဲ့ဆက်ဆံပြီးမွေးလာတယ်အဲ့ဒီခါမှာသူတို့ပေါ်လာကြတယ် ဒါနဲ့ဘာဖြစ်လာတော့လဲဆိုမြေကြီးတစ်ခုလုံးကဒီနက်ဖီလင်တွေကြောင့်မြေကြီးတစ်ခုလုံးကယွန်ရှာပွဲရာဖြစ်လာတယ်။ဒါကြောင့်ဒီနောက်ဆုံးသောကာလမှာလူတွေကဘယ်လိုခံမှန်းလဲဆို return of nephilim နက်ဖီလင်တွေနောက်ဆုံးသောကာလမှာပြန်ပေါ်လာမယ်လို့လူတွေကယုံကြတယ်။တကယ်လက်ပြန်လာနိုင်တယ်ဘာလို့လဲဆိုစံစာမှာယေရှုကပြောပြီးသားလူသားပြန်ကြွလာမယ်နေ့ရက်ရောက်ရင်နောအေးလက်ထက်လို့ဖြစ်မယ်လို့ပြောတယ်။အနောအေးလက်ထက်မှာဘာဖြစ်တာလဲမြေကြီးမှာလူတွေကနက်ဖီလင်တွေဖြစ်ကုန်တာ။ နက်ဖီလင်ဆိုပါလေကောင်းကင်တမန်ရဲ့မျိုးစင်းနဲ့လူသမီးနဲ့ပေါင်းပြီးမွေးလာတာအဲ့တော့လူနဲ့လူပဲဒါပေမဲ့အထဲမှာရှိတဲ့ DNA က angel ရဲ့ DNA ကောင်းကင်နဲ့ဖရားတွေရဲ့လောက်ကျန်မှုကြောင့်ဖြစ်လာတဲ့ generation တွေဖြစ်ကုန်အဲ့ဒီ generation တခုလုံးဖရားဒီတိုင်းထားလို့မရတော့ဘူးရေလွှမ်းမှုပြီးဖြစ်စည်းပြမရတော့မယ်မဟုတ်ရင်သွားပြီးယွန်ရှာပွဲရာကြီးဖြစ်နေပြီ အဲ့တော့နောအေးကအားလုံးနောင်တရနောင်တရတရားဟောတယ်အဲ့မဲ့လူတွေကဒီမတရားသောမေထုံကိလေသာနဲ့ဟာထိန်းများမင်္ဂလာဆောင်ဆက်ဆံဒီပုံမှာပဲပါရနေကြအဲ့ကြောင့်ယေရှုကပြောတယ်ငါပြန်ကြွကြံပြီးရောက်ရင်တဲ့စားခြင်းနဲ့တောက်ခြင်းနဲ့ထိန်းများမင်္ဂလာဆောင်ခြင်းအဲ့ဒါဒါကိုပြောတာအဲ့ဒီနက်ဖီလင်အမျိုးအစားတွေပေါ်လာမယ်တဲ့နောက်ဆုံးသောကာလရောယေရှုကနောအေးလက်ထက်လို့ပြန်ဖြစ်မယ်တဲ့နောအေးလက်ထက်
ောင်းသွားတယ်လို့ပြောလူတွေအားလုံးကလန့်တယ်เนาะအခုဆိုရင်ကိုဗစ်ယောဂါပျောက်သွားရင်တော့မပြီးသွားဘူးလေ survive ဖြစ်သွားရင်တော့မပြီးသွားဘူးသူကပြန်ပြီးတော့ပြန်ပေါ်လာတဲ့လက္ခဏာပိုဆိုးတဲ့လက္ခဏာဖြစ်လာတယ်ဒါကြီးကမပြီးသွားဘူးလူတွေဆိုးရင်ကြီးကဟာတကယ်များ noi လက်ထက်ကလို့ net feeling ကြီးတွေများပေါ်လာတော့မလားတော့အာအချို့ကလည်းဟို zombie ကြီးတွေများပေါ်လာတော့မလားတော့ဘာလို့လဲတချို့ကလည်းဟာဒါကိုကာကွယ်စည်းထိုးလို့များငါတို့အထဲတွေမှာတော့အကုန်ဖောက်ပြန်မှုတွေဖြစ်ပြီးတော့လူတွေက net feeling နေရက်တွေရောက်လာမလားအချို့ကစိုးရင်ကြတယ်အဲ့တော့ noi လက်ထက်မှာတော့အဲ့လိုဖြစ်ကုန်တယ်လူတွေကနောက်ဆုံးသောကာလမှာတော့ဘယ်အရာကဘလို့ဖြစ်လာမလဲဆိုတော့ကျွန်တော်မသိဘူးကျွန်တော်တို့ကတော့ crypto night စိတ်ကြတယ်ကတော့ないကြတယ်ဆူတောင်းရင်းနဲ့သွားတယ်ဖျားသခင်ကျမ်းပညာပေးတယ်ကျွန်တော်တို့ဘယ်တော့မှမလွဲသွားနိုင်အာမင်အနော်အီလက်ချက်ကလူနေရမယ်ဘာလို့ဆိုဒီနောက်ဆုံးသောကာလရောက်နေလေဖောက်ပြန်မှုတွေကများလာလေလေဘယ်လိုဖောက်ပြန်တာလဲလူတွေပင်နေဖောက်ပြန်ရုပ်ရှင်ကားတွေအလကားရိုက်တာမဟုတ်ဘူးအဲ့ဒီရုပ်ရှင်တွေမှာရိုက်တဲ့ဟာတွေကတကယ်နော်အီလက်ချက်ကလူဖြစ်ကုန်တာလူတွေကအဲ့လိုဖြစ်ကုန်တာကိုကြီးမားသောသူအချို့ရှိကြတယ်အဲ့ဒီကိုကြီးမားတဲ့ဒီလူနဲ့လည်းမတူဟိုလိုလိုဒီလိုလိုပုံကိုယ်ကြီးအဲ့ဒါရနော်အီလက်ထက်မှာအများကြီးပဲကျွန်တော်နော်အီလက်ထက်မှာရေလွှမ်းမှုပြီးတို့ဖြက်စီးပြရရေလွှမ်းမှုပြီးဖြက်စီးပြီးတော့နော်အီမိသားစုတစုပဲကြံခဲ့တယ်เนาะအဲ့တော့နောက်ဆုံးတော့ကာလာရောက်တဲ့ခါမှာ return of nephilim nephilim နေတကြောပြန်ပြန်ပေါ်လာမယ်ဆိုတာဖြစ်နိုင်ပါတယ်ကောင်းကင်တမန်တွေဓာတ်ရိုက်လှုပ်ချင်မှလှုပ်မယ်ဒါပေမဲ့ဒီနေ့ရမှာတော့လူတွေဟာဓာတ်ရုစေးဝါးတွေအဖြစ်အမျိုးမျိုးတီထွင်ခြင်းအဖြစ်အမျိုးမျိုးသောပေါက်ပြံမှုတွေ virus ဆိုတာလည်းတကယ်တော့
ဓာတုစေဝါကနေပဲဘာလုပ်လိုက်တာလဲလူတွေရဲ့အထဲထဲမှာဖောက်ပြန်မှုတွေဖြစ်အောင်လုပ်ပလိုက်တာเนาะဒါကြောင့်ဖောက်ပြန်ပျက်စီးသွားတဲ့ဒီတချို့တော့နိုင်ငံတွေမှာဆိုရင်အခုဒီတရုတ်တို့ဘာတို့မှာအစသူတို့စစ်တိုက်ဖို့အတွက်လူတွေကိုသူတို့ netfilling လုပ်ပလိုက်တယ်စေးနေပဲစေးနေပဲစစ်တိုက်ဖို့အတွက်ရိုးရိုးလူစစ်သားတွေတိုက်ရင်မခံနိုင်ပါဆိုလို့ netfilling လို့လူတွေကိုသူတို့မွေးထားတာရှိတယ်လူတွေကိုပဲပြန်ပြီးတော့ထွင်ထားတာเนาะအဲ့တော့အဲ့ဒါတွေကဒီနေ့ရမှာဘာဖြစ်နေပြီလဲလူတွေရဲ့အထဲမှာရှိတဲ့ DNA ကိုဖောက်ပြန်သွားအောင်လုပ်တဲ့နေ့ရက်ကြီးကဒီနေ့ရက်ပဲကြောင့်နောက်ဆုံးသောကာလမှာထွင်လာတဲ့အရာတွေကဖျားသခင်ရဲ့ကျေးဇူးတော်အောက်မှာသာမရှိရင်ဖျားသခင်ရဲ့ဗဒိန်ကြီးအောက်မှာသာမနေမလွယ်ဘူးနောက်ဆုံးသောကာလမှာလူတွေရဲ့တီထွင်မှုတွေကအရန်ထူးဆန်းလာတယ်အဲ့ Netflix တွေက Noi လက်ထက်မှာရှိတယ်လို့နောက်ဆုံးသောကာလမှာလည်းအဲ့လိုဖောက်ပြန်တဲ့လူတွေအများကြီးပေါ်လာမှာဒီမှာဗာတွေ့ရလဲဆိုတော့ပထမဦးဆုံး giant ကကဘာဦးချမ်း6မှာတွေ့ရတယ်။အဲ့တော့ကျွန်တော်တို့ဆက်ပြီးတော့သွားမယ်။တောလေယာ73ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်။တောလေယာ73အငယ်33ကိုကြီးသောလူအမျိုးနွယ်အာဏကအမျိုးနွယ်ဖြစ်၍အလွန်ကြီးသောသူတို့ကိုလည်းမြင်ခဲ့ကြပြီ။တို့ရှိမှငါတို့ဒီကိုထင်အတိုင်းနှံကောင်ကဲ့သို့ဖြစ်ကြ၏။တို့ထင်တဲ့အတိုင်းလည်းထိုသို့ဖြစ်ကြ၏ဟု၍၎င်းမိမိတို့စူးစမ်းသောပြည်ကိုဣတရီလအမျိုးတို့အားမကောင်းသောသတင်းကိုကြားပြောကြ၏။ဒီမှာဗာတွေ့ရလဲဆိုကိုကြီးတော်လူမျိုးတဲ့ခနာကိုကြီးတော်လူမျိုးပြီးတော့အောက်မှာအာနကအမျိုးတဲ့နောက်အလွန်ကြီးမားသောသူကိုမြင်ခဲ့ဤတဲ့အဲ့ဒီအလွန်ကြီးမားသောသူတွေကို net feeling လို့ခေါ်တယ်အမျိုးအစားမတူအာနကအမျိုးနဲ့ net feeling အမျိုးအစားနှစ်ခုတည်းကွဲတယ်မတူနော်အာနကအမျိုးရှိတယ်ဒီ net feeling အမျိုးအစားရှိတယ်ဟောဒီမှာဒီ net feeling ကိုတစ်ချိန်နောက်တစ်ချိန်ဘာမှပြန်တွေ့ရလဲဆိုတော့တောလျာ73အငယ်33မှာနောက်တစ်ချိန်ပြန်တွေ့ရတယ်ပြီးရကမှာကဘာဦးကျန်းခန်းကြီး14ကိုအားလုံးကြည့်ရအောင်ကဘာဦးကျန်း14ကဘာဦး14ကဘာဦး14အခန်းငယ်9မှာဖတ်ကြည့်ရအောင်14နှစ်မြောက်လင်ခေဒေါ်ရလောမှာမင်းသည်မိမိဘက်၌နေသောမင်းကြီးတို့နှင့်တကွလာ၍အာရှတို့ကနေညို့နိုင်ရေဖိန်လူများကို၎င်းအဲ့ဒီရေဖိန်ဆိုတာဂျိုင်းယန့်ကိုပြောတာခန္ဓာကိုယ်ကြီးတဲ့သူတွေရေဖိန်ဂေါလိယက်ကဘေးအမျိုးကလာလို့ဆိုတော့ရေဖိန်အမျိုးကလာတာအဲ့မှတ်ထားပါရေဖိန်ဒုတိယအမျိုးအစားနံပါတ်1ဒီခုန net feeling နော် net feeling အမျိုးအစားကိုကြီးမားသောသူလို့ခေါ်တယ်မြန်မာလိုဓာတ်ရိုက်ပြောရင်ကိုကြီးမားသောသူဒုတိယအမျိုးအစားတော့ရေဖိန်အမျိုးလို့ခေါ်တယ် Raphaim လို့ခေါ်တာပေါ့နော် R E P H A I M Raphaim အဲ့ဒီရေဖိန်အမျိုးအစားရဲ့အတိတ်ပေကတေချင်းလို့ခေါ်တယ်။တေချင်းနော် debt တေချင်းရေဖိန်အမျိုးဒါကြောင့်လေဒီရေဖိန်အမျိုးတွေဒီ net feeling အမျိုးတွေကရေလွှမ်းမိုးခြင်းမှာသူတို့တော်တော်များများပျက်စီးသွားတယ်။သူတို့ရဲ့ body တွေကသူတို့ရေအောက်တွေထဲမှာယေရုရှလင်မြို့မှာတဲ့နော် Israel နိုင်ငံမှာဒီရေဖိန်အမျိုးတွေနေခဲ့တဲ့ဒီ net feeling တွေနေခဲ့တဲ့ giant အမျိုးအစားတွေနေခဲ့တဲ့နေရာမှာဆိုရင်တဲ့ဘာဓာတ်အားရှိလဲဆိုတော့ magnet ဒီတန်လိုက်ဓာတ်ဆွဲအားရှိဘာကြောင့်ဆွဲလဲဆိုတော့ကြောက်အလေးကြီးတွေတောင်မှ back နဲ့ပြည့်ကတ်တယ်တဲ့သူတို့ရဲ့သင်္ချိုင်းသားတွေမှာဆိုရင်အလောက်တိဆိုတာသူတို့ရဲ့သင်္ချိုင်းသားမှာကြောက်တုံးအကြီးကြီးအလေးကြီးတွေတောင်မှဆွဲနိုင်တယ်တဲ့အဲ့တန်ဓာတ်ကဒါကြောင့်လူတွေကဘလို့ယုံကြည်လဲဆိုတော့pyramid egypt နိုင်ငံမှာရှိတဲ့ pyramid ကိုစောက်တုံးကဘယ်သူတွေနဲ့စောက်ခဲ့လဲဆိုတော့ဒီကောင်းကင်တမန်ပြက်ပြီဖြစ်တဲ့ဘုရားသခင်ရဲ့သားလို့ပြောတယ်ကောင်းကင်တမန်ပေါ့နော်သူတို့တွေနဲ့သူတို့လူတံတန်းနေပေါ့သူတို့တွေနဲ့ဒီ giant နေနဲ့စောက်ထားတယ်လို့ယူဆကြတယ်ဘာလို့ဆိုအဲ့ဒါကိုစောက်မဲ့ညံဆိုတာကကောင်းကင်တတော်မဟုတ်ရင်မစောက်နိုင် pyramid က pyramid ရဲ့အရာကိုဒီနေ့ဒီလူတွေကထူးဆန်းအံ့ဩဖွယ်အရာတစ်ခုနေနဲ့သတ်မှတ်ထားတော့ကျန်းသာတာမဖက်ရင်နားလည်မှာမဟုတ်ဘူး။ဘာကြောင့်ထူးဆန်းလဲဆိုတော့ကောင်းကင်တမန်နေနဲ့ဒီ net feeling နေနဲ့စောက်ထားလို့ကောင်းကင်နိုင်ငံရဲ့တရားတွေဖြစ်တဲ့အတွက်သူတို့ကဒါကိုစောက်နိုင်တယ်။အရင်ထူးဆန်းတယ်။ဒါကြောင့်လဲ Mars မှာเนาะဒီနောက်ထပ် planet တစ်ခုမှာ Mars မှာ pyramid စောက်တယ်လို့ပြောတယ်။လူသွားမစောက်နိုင်ဘူး။ဒီမြေကြီးမှာတော့လူက pyramid စောက်ဖို့လွယ်တာမဟုတ်ဘူး။ Mars မှာ pyramid ရှိတယ်ဆိုတဲ့ဟိုကဒီ falling angel တွေမဆောက်ဘဲဘလို့မှမဖြစ်လာ။ကြောင့်အာကာသကောင်းကင်မှာ falling angel တွေနေတယ်ဆိုတဲ့အခါမှာသူတို့ကဒီလိုဂျိုးတွေမှာလည်းသူတို့သွားလို့ရတယ်။
no dilo jo ri o le tharu twa lu ya kaung kin ye ne pe ma shi de acha planet de ko tharu twa lu ya mars to ba lo sa tan le mars ma le ni ni ma be pyo lu ma ya no a di ma ba twa ya le so lo israel ye tho ko twa de di jam pinya shi ya ba sha pui twa shi le so tharu ai nai nge ma giant ni ni ge de nya ri ma tan lai de swe a shi de nya ri shi de de no a ri swe a acho to giant ni ga le be nya ma shi de so ye lwa mo chin ma pin le out the ma le tru shi ja de pin le out ja ba twi ya le so lo ba ne set nwe mu twa shi le so lo jan sa the ma le a di a chang lo pa de bo no di jan bai jano ro ma phat do yoba witu ba 26 lo ba twi ya le so lo ပင်လေ out ထဲမှာတင်းကြိုင်းသားတို့ရဲ့နေရာတင်းကြိုင်းသားလို့ပြောတဲ့ခါမှာ referring လို့ရေးတာရေးဖိတ်မျိုးတွေဒီ referring တွေကဘာမှရှိလဲဆိုတော့ပင်လေ out ထဲမှာရှိတယ်ဒါကြောင့်လေသူကဒီ Bermuda ကျွန်းဆိုတာရှိတယ်เนาะတချို့တွေပြောတယ်ဒီ Bermuda Bermuda triangle ပေါ့ sorry Bermuda triangle မှာအဲ့ဒီရဲ့ပင်လေကိုဖြတ်လိုက်တာနဲ့ဘာဖြစ်လဲဆိုတော့လူတွေကတန်လိုက်တဲ့ရဲ့ဆွဲအားကြောင့်အဲ့ဒီထဲကိုပျောက်သွားပင်လေတဲ့တခါတွေနစ် no di ya ko le lu ri ya sha pwe de lu ri belo ma ma khat man nai ba so ai na twa da ne di tan lai dak ga swae pa lai de di Bermuda triangle ga no swae pa lai de pyaot twa de ha so pin le au ma tacho niya de ma ba shi le so yin khuna byo de ye phain a myo lu byo de tin chain da ro ye niya de ya pin le au ma shi de no di kaung ni myuk kwa ye lwa mo chin au ma le tru ri myuk kaung ya di giant ni ga ai giant ni ye anwe ga aku gaba u chen 14 ma pyan paw la de အဲ့ဒါကတော့ရေဖိန်မျိုးတဲ့တမျိုးကနောက်တမျိုးကတော့အငငငားမှာထပ်ပြီးတော့ကြည့်ရအောင်အဲ့ဒါကိုဘယ်လိုခေါ်လဲဆိုလို့ရှိရင်ဟာမမျိုး၌ဇူစိန်လူများတဲ့နောက်အမျိုးအစားဇူစိန်တွေ့လားအငငငားကပောက်ချမ်းဆက်လေးအငငငားမှာဇူစိန်လူများတဲ့ပြီးတဲ့ခါမှာကိရယတင်ချိုင်း၌အေးမိန်လူများတဲ့တတိယအမျိုးအစားအေးမိန်မျိုးဇူစိန်မျိုးအေးမိန်မျိုးပြီးတဲ့ခါမှာရေဖိန်မျိုးဂေါလီယတ်တို့ညီအကိုတွေကလေဘသူရဲ့သားလဲဒီလားရေဖိန်လူကြီးရဲ့သားလို့ခေါ်တယ်ဂေါလီယတ်ကဂေါလီယတ်ရဲ့အဖေကရေဖိန်မျိုးတွေကရေဖိန်မျိုးတွေကဂေါလီယတ်ကအော်ရပါနဲ့အဲ့ဒီရေဖိန်အမျိုး giant နဲ့ဆက်ဆံပြီးမွေးလာတဲ့သားကဂေါလီယတ်ဖြစ်လာတာအော်ရပါဆိုတာဒီရူတာရဲ့မိခင်ဟောရူတာရဲ့အမနောမီနဲ့ခါနန်ပြည်ကိုမလိုက်လာတဲ့ဘက်တလင်ဟန်ကိုမလိုက်လာတဲ့သူမောဘတိုင်းကြီးမှာနေကြတော့အဲ့မှာ giant တွေတိတ်ပေါ်တာ။နော်အဲ့မှာဒီ rougher in တွေတိတ်ပေါ်တာ။ရေဖိန်မျိုးတွေတိတ်ပေါ်တယ်။သူတို့နဲ့ဆက်ဆံပြီးတော့မှားပြီးတော့ orabak ကပျက်စီးသွားတယ်။လူပေါင်းများစွာနဲ့ဆက်ဆံမှုတွေ။အဲ့ဒီကနေစပြီးတော့ Goliath တို့လိုအမျိုးຫນွေတွေထပ်ပေါ်လာ။အခုလည်းဒီမှာရေဖိန်မျိုးတဲ့ကဘာဝူးကျန်း14မှာကဘာဝူးကျန်း6မှာပထမတစ်ချိန်တွေ့ရတဲ့ကဘာဝူးကျန်းအခန်းကြီး14မှာနောက်တဲ့ရေဖိန်မျိုး zoo snake မျိုးနောက်တစ်ခုကတော့အေးမိန်မျိုး၃မျိုးရှိတယ်။အကျွန်တော်ပထမဦးဆုံးကပ္ပဦးချင်း6မှာ net feeling net feeling ပြီးတဲ့ခါမှာအခုရေဖိန်ဇူစိန်အေးမိန်အမျိုးအစား4မျိုးရှိပြီနော်4မျိုးရှိပြီနောက်တစ်နေရာကိုကျွန်တော်အားလုံးကိုသွားစီခြင်းနဲ့တရားဟောရာချမ်းအခန်းကြီး1အခန်းငယ်20ကိုဖတ်ရအောင်အခန်းငယ်20မှာနော်အားလုံးအထူးဖတ်ကြည့်ရအောင်ထိုပြည်ကိုလည်းအလွန်ကြီးမားသောသူတို့၏နေရာဖြစ်သည်ဟုလူများထင်မှတ်ကြ၏ဒီဘာဘသူတို့ရဲ့နေရာလဲအလွန်ကြီးမားသောသူတို့တဲ့အလွန်ကြီးမားသောသူတို့ရဲ့နေရာဖြစ်လိမ့်မယ်တဲ့ဒီနေရာနော်အဲ့လိုမှတ်ကြတယ်တဲ့ရှေးကာလ၌ထိုသူတို့သည်နေကြ၏တဲ့ထိုသူတို့ကိုအမြုံပြည်သားတို့သည်ဇမ်ဇူမိန်ဟုခေါ်ကြ၏တဲ့ခေါ်ကြ၏ဇမ်ဇူမိန်မမှတ်ထားပါဇမ်ဇူမိန်အမျိုးစားနောက်တစ်မျိုးကတော့တရားဟောရာနှစ်အငယ်20ကတော့ဇမ်ဇူမိန်ဘယ်မှာနေကြရလဲအာမုံပြည်မှာသူတို့နေကြတယ်ဟိုးရင်တော့သူတို့နေကြအဲ့ခေတုန်းကလူတွေကသူတို့ဘယ်လိုခေါ်လဲဇမ်ဇူမိန်မျိုးတွေတဲ့နော်ဇမ်ဇူမိန်အငယ်27ကိုဆက်ဖတ်ရအောင်ထိုလူမျိုးသည်အာနကအမျိုးသားကဲ့သို့ကြီးမြင့်များပြားသောသူဖြစ်ကြ၏အာနကအမျိုးသားအမျိုးနောက်တစ်မျိုးကတော့ဗာလဲအာနကအမျိုးအခု5ခုမြောက်ကဇမ်ဇူမိန်6ခုမြောက်ကအာနကအခုအမျိုးသားတွေနော်မတူဘူးကွဲတယ်အာနကမျိုးသားကဲ့သို့ဖြစ်ကြ၏သို့တော်လည်းစိရပြည်၌နေသောအေသောအမျိုးသားတို့ရှိမှဟောရီလူတို့ထာဝရပြည့်ဖြစ်စည်းတော်မူသည်ဖြင့်သူတို့နေရာ၌အေသောအမျိုးသားတို့သည်ယနေ့တိုင်အောင်နေကြသကဲ့သို့အာမုံအမျိုးသားရှိမှဇန်ဇူမိန်လူတို့ကိုတုတ်တင်ပယ်ရှင်းတော်မူသည်ဖြင့်သူတို့နေရာ၌အာမုံအမျိုးသားတို့သည်
nature. You know, zoom in Musari, huh? Papa Jalis, I'm a nature. Giant Musari, Panamushi, who chop you with what? Nephilin, you know, ye paint a mule, zoozing a mule, be the kama, a zoom make mule, be why aiming a mule, Nagumiara, Zam zoom make a mule, be the Anaka mule, chop with what? Anaka. เอาบ่เนาะเอาฉอกกุดิจายันนี่จนบ่รู้ရှင်းပြလဲဆိုတော့เจ้นษาတွေမှာဣตรีလာလူမျိုးတွေရဲ့ခยีတလျှောက်ကဒီจายันนี่เนี่ยပဲစစ်ပွဲဖြစ်ခဲ့တယ်ဒီจายันนี่ပဲအဲ့ဒီကနေစပ်ပြီးတော့ကြည့်တဲ့အခါအခန်းကြီး 3 တယ်အောင်ဘာရှန်ပြည်တခြားလုံးကိုတင်ကြဤအဲ့မှာဘာရှန်တိုင်းပြည်ဆိုတာရှိတယ်အဲ့ဒီဘာရှန်တိုင်းပြည်ကဘသူအုပ်စိုးတာလဲဆိုအော်နာမင်းတဲ့ဘုရင်နာမည်ကအော်နာလို့ခေါ်တယ်အငယ်တစ်စိမ်းမှာအော်နာနိုင်ငံဘာရှန်လို့ခေါ်တယ်တိုင်းပြည်နာမည်ကအဲ့ဒီဘာရှန်တိုင်းပြည်ဆိုတာကျွန်တော်တို့ဒီနေ့အစ္စရေးနိုင်ငံရဲ့ဂိုလန်ဟိုက်လို့ခေါ်တဲ့ဒေသဖြစ်တယ်ဂိုလန်ဟိုက်နော်ဂိုလ
နေနဲ့ Israel နဲ့စစ်ဖြစ်မဲ့နေရာမကြခင်မှာရေစကြေလ38 39စစ်ပွဲအဲ့မှာဖြစ်မှာဒီဘာရှန်တိုင်းပြည်ဒေသမှာဖြစ်မှာဘာရှန်တိုင်းပြည်ဒေသအဲ့ဒါ Golan Heights လို့ခေါ်တယ်အခုလက်ရှိ Israel နိုင်ငံရဲ့အပိုင်ပဲအခုလက်ရှိမှာတော့အဲ့ဒီနေရာမှာရေစကြေလ38စစ်ပွဲမကြခင် Iran က Israel ကိုစစ်ချည်ရင်အဲ့မှာဖြစ်မှာဒီ Iran နဲ့အတူပူးပေါင်းတဲ့နိုင်ငံတွေရှိတယ်အဲ့နိုင်ငံတွေနဲ့ Israel ကအဲ့နေရာမှာတိုက်ကြတယ်နော်အဲ့ဒီနေရာကိုဘာရှန်လို့ခေါ်တယ်အဲ့ဒီအငယ်စက်တစ်ကအလွန်ကြီးမားသောလူမျိုးမှဆင်းသက်သောဘာရှန်ရှင်ဘုရင်အော်နာတယောက်တည်းသာကြံ့ကျွင်း၏လူအတောင်အားဖြင့်အလျား9000အနံ4000ရှိသောသူ၏တန်ကရင်သည်အာမုံပြည်ယမန်မြို့၌ရှိသည်မဟုတ်လောတဲ့လူအတောင်အားဖြင့်ဘယ်လောက်လဲအလျား9000အနံကတော့4000ရှိတယ်အဲ့တော့အရှေကသူ့ရဲ့တန်ကရင်ဒီအော်နာရှင်ဘုရင်အိတ်တဲ့တန်ကရင်ဟာဘလောက်ရှိလဲဆိုရင်အလျားကဘလောက်ရှိဆို73ပေရှိတယ်အလျားက73ပေအနံကတော့6ပေရှိတယ်เนาะအနံက6ပေသူအိတ်တဲ့ကဒင်းရဲ့အနံက6ပေအရှိကတော့73ပေကျွန်တော်ထင်တယ်အဲ့ဒီနေ့ရက်မှာတော့ luxury ကဒင်းတွေဘာတွေမရှိဘူး luxury တွေဘာတွေတုံးမှာမဟုတ်ဒါပေမဲ့ဒီကဒင်းဘာကြောင့်ရှိလဲဆိုအဲ့အော်နာဘရင်ကခန္ဓာကိုယ်အကြီး giant ကြီး giant ကြီးသူတို့တွေကိုလည်းဘသူတွေတိုက်ခဲ့ရလဲဆိုအစ္စရေးတွေကတောထဲမှာနေခဲ့တဲ့ကာလတစ်လျှောက်မှာသူတို့တွေနဲ့စစ်တိုက်ခဲ့ရတယ်။နော်အဲ့ဒီကနေပြီးတော့တောလေယာ73လောက်မှာခါဒန်မီကိုသွားပြီးစူးစမ်းတဲ့အခါတောလေယာ73အငွေ33ခုနဖတ်ပြီးအဲ့မှာနက်ဖီလင်းတွေပြန်ရှိနေတာအာလကအမျိုးတွေပြန်ရှိဆိုစပိုင်12ယောက်မှာ10ယောက်ကစိတ်တကျသွားတယ်ငါတို့မဖြစ်နိုင်တော့ဘူးတဲ့ခါဒန်မီကတော့တိမ်ဖို့မဖြစ်နိုင်ဘူးတဲ့ဒီခါဒန်မီမှာရှိတဲ့သူတွေကဒီ giant တွေရှိနေတာကြည့်တယ်ငါတို့မနိုင်တော့ဘူးเนาะအဲ့တော့ကျွန်တော် giant မျိုးစားလေးနည်းနည်းထပ်ပြောအောင်မယ်ကဘာဦးကျန်းအခန်းကြီး30မှာကဘာဦးကျန်း30အငယ်9เนาะ6ကနေစဖတ်မယ်ကဘာဦး30အငယ်6ကဘာဦး30အငယ်6ပါဟာမအမျိုးသားကုရှမစ္စရိန်ဖုတခါနန်ဒီကဘာဦးကျန်း30ရောက်ပြီလားကဘာဦးဆိုနည်းနည်းစောင့်ပါရှိ့ကိုပြန်လာရတာဝေးသွားလို့โอเคဘာပြောလဲဒီမှာဟာမဟာမဆိုတာဘာလဲဟာမဆိုတာနောအေးရဲ့သားနောအေးရဲ့သားဟာမကနေမွေးလာတဲ့သားတွေရဲ့နာမည်ကကုရှတဲ့နောက်တစ်ယောက်နာမည်ကမစ္စရိနဲ့နောက်တစ်ယောက်ကဖုတတဲ့နောက်တစ်ယောက်ကတော့ခါနန်တဲ့ခါနန်ဆိုတာဒီခါနန်ပြည်မှာနေတဲ့သူတွေပေါ့ကုရှဆိုတာတော့ဒါအီသီယိုးပီးယားကိုပြောတာเนาะနောက်ပိုင်းမှာကုရှဆိုတာအီသီယိုးပီးယားလူမျိုးတွေဖြစ်လာတယ်ဖုတဆိုတာတော့မစ္စရိကတော့သူတို့အဲ့ဒီနာအမျိုးစားပဲဒါပေမဲ့ဖုတအမျိုးနွယ်ကြတော့လစ်ဗျာဒီနေ့ရက်မှာဖုတဆိုတာလစ်ဗျာအမျိုးနွယ်တွေဖြစ်လာတယ်အခုလက်ရှိလစ်ဗျာနိုင်ငံပေါ့အဲ့ဒီကုရှကနေဆင်းလာတဲ့သားတွေကိုကြည့်ရအောင်အငယ်၈ကိုဖတ်လိုက်ရအောင်အငယ်၈ပါကုရှဒီတဲ့သားနေယောဒါကိုလည်းရသည်ကုရှကဘသူ့ကိုလည်းထက်ရလဲနေယောဒါကိုလည်းထက်ရတယ်အဲ့ဒီနေယောဒါနဲ့နော်နေယောဒါရဲ့အမည်နာမည်ကိုဘယ်လိုခေါ်လဲဆိုတော့ဆမီရမ်မစ်လို့ခေါ်တယ်เนาะဆမီရမ်မစ်သူ့နာမည်က
အမျိုးသမီးပေါ့အဲ့မျိုးသမီးကကောင်းကင်နတ်ဘုရားလို့လည်းလူတွေကသတ်မှတ်ကြတယ်ဒီအမျိုးသမီးကိုနောက်ပိုင်းမှာတော့ဒီအမျိုးသမီးကိုလူတွေကဘာအနေနဲ့သတ်မှတ်ဆိုကောင်းကင်မိဘကြီးတဲ့နော်အစ္စတာကြီးပေါ့နော်ဒီအစ္စတာသူ့ကိုလည်းအစ္စတာဖြစ်တယ်လို့လည်းသတ်မှတ်တယ်အစ္စတာဘုရားကြီးပေါ့ဓမ္မသစ်မှာဆိုရင်တော့တမန်တော်ဝိထုအခန်းကြီး19မှာသူ့ကိုအာတမီနတ်လို့လည်းခေါ်တယ်အာတမီစ်နော်အာတမီစ်ယောမလို့တော့ဒိုင်ယာနာလို့ခေါ်တယ်ဒိုင်ယာနာဒိုင်ယာနာလို့ခေါ်တာရှိတယ်အာတမီလို့ခေါ်တာရှိတယ်เนาะနာမည်တွေအခေါ်ဘော်တွေမတူဘူးသူကနိုင်ငံအပေါ်မှာမူတည်ပြီးအခေါ်ဘော်တွေပြောင်းသွားတာအဲ့တော့အဲ့ဒီနဗျာမကြီးရဲ့တားကဘာသူဖြစ်လာလဲဆိုတော့နေယောဒာဖြစ်လာတယ်အဲ့ဒီနဗျာမကြီးသူကတော့လူတရံနဲ့လာတာပေါ့ဒီအမျိုးသမီးနဲ့နေယောဒာနဲ့ကဘာကိုစောက်ခဲ့လဲဆိုတော့ဘာဘူးလုံရဲတိုက်ကြီးကိုသူတို့စောက်ခဲ့ကြတယ်ဘာဘူးလုံရဲတိုက်ကိုစောက်ဘာဘူးလုံနိုင်ငံရဲ့ရှင်ဘုရင်အနေနဲ့သူတို့အုပ်ဆိုးတယ်။ဘာဘူးလုံနိုင်ငံရဲ့ဘုရင်မအနေနဲ့အုပ်ဆိုးတယ်။အဲ့ဒီဆမီရမစ်ကနောက်ပိုင်းမှာတော့နေယောဒဟာဒါကြောင့်မလို့အငယ်ရှစ်မှာဘလို့ရေးလဲဆိုကုရှတီရဲ့တားနေယောဒကိုလည်းရည်ထိုးသားသည့်မြေကြီးပေါ်မှာအူးစွမ်းနိုင်တော်သူဖြစ်၏။ထာဝရဘုရားရှိမှအာကြီးတော်မဟုတ်ဆိုဖြစ်၏။သူဒီပါလဲအာကြီးတော်မဟုတ်ဆိုသူဘာကြီးပဲလဲ။သူဂျိုင်းရံပဲ။ဘာလို့လဲ။ကောင်းကင်တမန်နဲ့မွေးလာတဲ့သူဖြစ်တယ်သူဂျိုင်းရံပဲသူကဂျိုင်းရံသူတို့အမျိုးနွယ်ကမတန့်ဂျိုင်းရံအမျိုးနွယ်ထို့ကြောင့်ဇဂဘုံလိုက်ကဘုရားရှိနေယောဒအာကြီးသောမုတ်ဆိုးပြုတ်လုတ်တီလိုဟုဆက်ဆိုသည်တဲ့သူဤနိုင်ငံအူကရှိနာပြည်၌ဘာဘူးလုံမျိုးတဲ့တိလားဘာဘူးလုံရဲ့ဘုရင်ဖြစ်လာတယ်နေယောဒဘာဘူးလုံရဲတိုက်ကြီးကိုသူစောက်ခဲ့ဒါကြောင့်ဘုရားသခင်ရဲ့အလိုတော်နဲ့မညီတဲ့အတွက်ဒီရဲတိုက်ကိုဘုရားကောင်းကင်တပံနေလွှတ်ပြီးဖျက်ဆီးပလိုက်တယ်။ဒါကြောင့်နောက်ဆုံးသောကာလမှာလဲ return of the spirit of babylon ဘာဗုလုံရဲ့ spirit ကနောက်ဆုံးသောကာလမှာပြန်ပြီးလွှမ်းမိုးဖို့ပြန်လာမယ်။အခုတိုင်းပြည်တွေမှာဖြစ်နေတဲ့ဟာတွေအလုံးကတကယ်တော့ spirit of babylon ပဲ။လူတွေကိုချုပ်ချဲတဲ့သူတို့ကိုယ်ကိုယ်စီကျင်တာကိုပဲကိုယ်ကိုယ်ရမယ်လို့သတ်မှတ်တယ်။နော်အလုံးကအဲ့ဒါဘာဗုလုံရဲ့ spirit ဘာဗုလုံရဲ့ spirit ကဘုရားနဲ့ဆက်ညီမှတ်တယ်။နောက်ဆုံးသောကာလမှာပေါ်လာမဲ့လူတွေနိုင်ငံတွေမှာတီထောင်တဲ့စနစ်တွေက Spirit of Babylon နဲ့တူ ਉਹ တူလိမ့်မယ်။နောက်ဆုံး Antichrist လာရင်ပိုဆိုးအဲ့ဒါလည်း Spirit of Babylon ပဲ။မြောက်ကိုရီးယားရဲ့ system Spirit of Babylon ပဲ။ Middle East မှာရှိတဲ့နိုင်ငံအချို့ရဲ့ system Spirit of Babylon ပဲ။တရုတ်ပြည်ရဲ့နိုင်ငံရဲ့ပုံစံ Spirit of Babylon ပဲ။ Babylon မှာဘာဖြစ်လဲ။နေကုန်းကနေစာလုပ်တဲ့ရုပ်တူကြီးကိုမကိုးဝယ်သူအလုံးတတ်မယ်။မီးအိုင်ထဲကိုချမယ်။ယုတ်ဒီမှာလဲဒါပဲ။ဘာဝပြားကိုမကိုးပဲရအောင်။ခရိယံမရှိရအောင်။ဘာသာတရားကိုသူတို့ဥစားမပေးဘူး။ခရစ်ယာန်တွေကိုညှင်းဆဲတယ်။ဘာနဲ့အတူတူပဲလဲ။ဘာဘူးလုံးနေရတာပုံစံလေးနဲ့အတူတူပဲ။ Spirit of Babylon ။ဘယ်ရနေလာလဲတကယ်တော့ဒီမှာ Giant တွေရှိတယ်။ဒီ Spirit ပဲ။ဒီ Spirit ပဲ။အာမင်။အဲ့တော့ကျွန်တော်တို့နောက်တစ်နေရာလေးကိုကြည့်ရအောင်။ဓမ္မအရာဆိုရင်ပရမဇောင်အခန်းကြီး19ဓမ္မအရာဆိုရင်ပရမဇောင်အခန်းကြီး19အခန်းငယ်တက်နဲ့နှစ်ကိုဖတ်ကြည့်အောင်တက်ကနေပြီးတော့ sorry အငယ်ဘယ်လောက်ကြီးဖတ်မလဲဆို9လောက်ကြီးဖတ်မယ်တက်ကနေ9ကြီးဖိလိတိလူတို့တည်တဲ့ဘိုးချင်းများကိုနှိုးဆော်၍ယူရခရိုင်ရှောခုံးမြို့၌စုဝေးသဖြင့်ရှောခုံးမြို့နှင့်အာဇီကာမြို့ဆက်ကြဓမိန်အရက်မှာတက်ချကြ၏ရှောလူနှင့်ဣတရေလလူတို့သည်စုဝေး၍အေးလာကြိုင်မှာတက်ချ၍ဖိလိတိလူတို့ကိုတိုက်မိဟုစစ်ခင်းခြင်းကြ၏အေးလာကြိုင်ဒါဝိတ်နဲ့ဂေါလီယက်စစ်ဖြစ်ခဲ့တဲ့ဂျိုင်းနာမည်ကအေးလာဂျိုင်းလို့ခေါ်တယ်။ဒါဝိတ်ကဂေါလီယက်ကိုခေါင်းဖြတ်ပြီးတော့အဲ့အေးလာဂျိုင်းကနေပြီးတော့ယေရုရှလင်ကိုဒီခေါင်းကိုပြန်ပယ်သွားတာ။အေးလာဂျိုင်းကနေယေရုရှလင်ကဘလောက်ဝေးလဲဆိုရင်18မိုင်ဝေးတယ်။မိုင်18မိုင်။ဒါဝိတ်ကမိုင်18မိုင်ကိုဂေါလီယက်ရဲ့ဦးခေါင်းကိုတည်သွားတယ်။ကျွန်တော်အဲ့မှာသဘောကျတယ်ဂေါလီယက်တို့အမျိုးအနွယ်ဆိုတာတကယ်တော့စာတန်ရဲ့အမျိုးအနွယ်မိန်းမနေမွေးမဲ့အမျိုးအနွယ်ဒီစာတန်ရဲ့အမျိုးအနွယ်ကိုဖနှောက်နဲ့ကြိတ်မယ်ဆိုတော့ဂေါလီယက်အမျိုးအနွယ်ဒီအဲ့ဒါစာတန်ရဲ့မျိုးစေ့စာတန်မနဲ့ရဲ့မျိုးစေ့ကောင်းကင်တမန်ပြတ်တရဲ့မျိုးစေ့ဒီအဲ့ဒါဂေါလီယက်တို့အမျိုးအနွယ်အဲ့ဒီဂေါလီယက်တို့အမျိုးအနွယ်ကလေတည်သွားတဲ့ခါမှာသူတို့ရဲ့ဝိညာဉ်တွေကဘာဖြစ်လာလဲဆိုတော့နတ်ဆိုးဖြစ်လာတယ်နတ်ဆိုးဆိုတာအဲ့ဒီကပေါ်လာတာ evil spirit demon လို့ခေါ်တယ်ဒီနတ်ဆိုးတွေကဂေါလီယက်တို့လိုခန္ဓာကိုယ်ကြီးမားတဲ့အဲ့ဒီနတ်ဖီလင်တွေတည်သွားတဲ့အခါမှာသူတို့ရဲ့ spirit တွေက evil spirit ကဘာပေါ်မှာလူတွေတဲကိုဝင်လာတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကအဲ့ဒီဝိညာဉ်တွေပဲသူတို့ရဲ့ဝိညာဉ်တွေ
ตัวขนาดกูแล้วตีว้าบี spirit ก็จั่นแก่ดิเจ้าตะโบจ่ะดาวิดก็โกเนี่ยกูตัดแต่อาคาขนาดกูรู้อีลาใจมาตัดไปเมอูกาวก็รู้เยรูซาเล็มเตว้าดิบาบลูเอ้อล่ะเยรูซาเล็มมาเนซอวิญญ์โซฤดิกูอไนยูปิเมลวากะไรงาเยรูซาเล็มมาใส่ အဲ့တော့လဝါကရိုင်ကယေရုရှလင်မှာစိုက်မှာဖြစ်တဲ့အတွက်ဒါဝိဒ်ကအဲ့ဒီအူးကောင်းကိုအေးလာကြိုက်မှာမထားခဲ့ဘူးအေးလာကြိုက်မှာမြေမမြုပ်ပဲနဲ့ဘေးတေဝါလဲဆိုယေရုရှလင်တိတေဝါသူတိတယ်သူတိတယ်သူဘာတိလဲဆိုတော့မက်ဆိုဝိညာဉ်စိုးတွေကိုအနိုင်ယူမှာကားတိုင်းဖြစ်တယ်အဲ့ဒီကားတိုင်းရဲ့ခြေရင်းကိုငါပို့မှာပဲဘာလို့အောင်ပွဲကအစုံးတက်နိုင်မှာဖြစ်တယ် ဟာလေလုယာသင်ဘဝရဲ့အောင်ပွဲကခရစ်တော်ရဲ့ခြေရင်းမှာအဲကြောင့်ဝိညာဉ်ဆုံးမှောက်လိုက်ကိုရေရှုခရစ်၏နာမ၌ကျွန်တော်တို့ကဘယ်ကိုပို့လဲဆိုကားတိုင်းခြေရင်းကိုပို့ပြလို့ရတယ်ကားတိုင်းခြေရင်းမှာအဲ့ဒီဝိညာဉ်ဆုံးတွေရဲ့အစုံးတကကားတိုင်းခြေရင်းမှာယေရှုကသူတို့ကိုဖနှောက်နဲ့ချိန်ခဲ့ပြီဖြစ်တယ်ဟာလေလုယာ အဲ့ဒီစပီရစ်ရဲ့ပါဝါသူတို့ကချိန်ချင်းအမင်္ဂလာကြောင့် သူတို့ကအစွမ်းရနေတယ်လူတွေကိုတိုက်ခိုက်ခွင့်ရတယ်လူတွေကိုရောဂါပေးခွင့်ရတယ်ဒါပေမဲ့ကျွန်တော်တို့ကလောကကတိုင်းကိုကျင်ညာတဲ့အခါမှာအဲ့ဒီ spirit တွေရဲ့တကိုးတွေအားလုံးကကျိုးပဲ့ပျက်စီးရတယ်ကြောင့်သင်ဘဝရဲ့အောင်ပွဲဟာဘယ်မှာလဲဆိုလောကကတိုင်းမှာဖြစ်တယ်ကြဘယ်တော့မှရှုံးနေမှုကိုမကြည့်နဲ့ကားတိုင်းကိုကြည့်ဒါဝိဒ်ကသိတယ်ဒီဂေါလိယက်ကိုအေးလာချိန်မှာထားလို့မဖြစ်ဘူးငါကားတိုင်းစိုက်မယ်နေအောင်ငါတည်သွားမယ်ဂေါလာဂေါတာရဲ့ကိုငါတည်သွားမယ်ဦးကောင်းခွန်ရဲ့ကိုတည်သွားမှာဖြစ်ဆိုတော့ အဲ့ဒီဂေါလိယက်ရဲ့စပီရစ်ကိုအဆုံးတက်မှာလဝါကားတိုင်းဖြစ်တယ်။ကားတိုင်းကဘာလို့လိုက်လဲ။အထွတ်မြတ်အာနာဇက်တွေအားလုံးအနိုင်ယူပလိုက်တယ်လေ။နတ်ဆိုးဝိညာဉ်ဆိုးတွေရဲ့တကိုးတွေအားလုံးကိုအဆုံးတက်ပြစ်တာလဝါကားတိုင်း။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ဒါဝိဒ်ရဲ့ ပရောဖက်တစ်လောက်ရက်ကိုကျွန်တော်သိတဲ့ဘောကြတယ်။ဒါဝိဒ်ရဲ့ပုံစံကပရောဖက်တစ်ယလီဇေဂေါလိယက်ကစင်ခေါ်တယ်ယလီဇေတနေ့ကိုနှစ်ကြိမ်လာပြီးစင်ခေါ်တယ်ယလီဇေရပောင်း၄၀မှာဒါဝိဒ်နဲ့တွေ့တယ်သူအဲ့ဒီနေ့မှာသူခေါင်းပြတ်တယ်ကျဲစာကိုဖတ်တဲ့ကကဘာဦးကျမ်းနေမာလခိကျမ်းကြီးက39ကျမ်းရှိတယ်ရှင်မသည်မှာယေရှုလဝါကားတိုင်းမှာအသေးခံသွားတယ်ဟာလေလုယာရှင်မသည်ကနဗတ
ไอ้นี่มาดาวิดเนี่ยกอลิยาธเนี่ยတွေ့တာ नंबर 40มาไอ้40มาดาวิดก็ลาได้คาบาลาหลุดตาเลยสอมุลาปูเยชูอ่ะရှင်มะเต้มาลาได้คาบาลาหลุดตาเลยนาดิก้องกิงก็ลาได้อัตมุขึ้นฮาเลลูยา तू มุลาปูล่ะงากูซ้าได้ดูงากูซ้าได้ก็นอกตะมาแน่ต่อกูฮาเลลูยาฮาเลลูยาชักคาลามาซันทาราบายาอาเมนเอรี่มุกก็ทาวระอัตขึ้นเยชูอ่ะရှင်မတဲမှာလာတယ်လို့ပဲဒါဝိကရက်40မှာမုတ်လာပို့တယ်အဲ့ဒီမှာဂေါလိယက်ကိုအပြက်ရှင်းတယ်အဲ့ဥကောင်းကိုယေရုရှလင်တည်သွားတယ်ယေရှုရဲ့ကားတိုင်ကရှင်မတဲဆိုတဲ့ကျမ်းစာအဆောင်ပေါင်း40မြောက်မှာယေရှုရောက်လာတယ်ဒါ prophetic ကြီးပဲဒါဝိရဲ့လုပ်ရက်တွေအားလုံးက prophetic ပဲအဲ့ဒါဝိတဲ့ဂေါလိယက်နဲ့ဒီမှာတွေ့အကြောင်းဒီမှာအခုဗာတွေ့ရလဲဆိုဂေါလိယက်နော်ဂေါလိယက်ကအခန်းငယ်ဘယ်လောက်မှလဲဆို4မှာဖတ်ကြည့်အောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီးစက်ခွန်အငယ်4မှာ6တောင်နှစ်တထွာအရက်မြင့်သောဂါသမြို့သားဂေါလိယက်အမည်ရှိသောသူရဲ့ဒီဖီလတီတက်ထဲကထွက်လာသူဒီခေါင်းပေါ်မှာကြေးဝါခမောက်လုံးကိုစောင်း၍အခွက်50အချိန်ရှိသောကြေးဝါချက်အင်ကြီးကိုဝိတ်၏ကြေးဝါခြေစွပ်ကိုဆွလျက်ပခုံးကြားမှာကြေးဝါကီတုံလက်နက်ကိုစွဲလျက်ရှိလံယောကလက်ကန်းရက်ကန်းလက်လိမ့်နဲ့အမြကြီးလံကိုကတန်6ပိတ်တာရှိကြောင်းတော့ဒါကြောင့်ဂေါလိယက်က6နဲ့ပတ်သက်တယ်ကျမ်းစာထဲမှာလေနံပါတ်6နဲ့ပတ်သက်တာတော်တော်များများကအန်တီခရစ်နဲ့ဆက်နွယ်တယ်နေဘုခ္ခနေစာကိုးကွယ်ရမယ်လို့တတ်မှတ်တဲ့
ယုတ်တူကြီးရလဲเนาะကျွန်တော်အဲ့ဒီအရာလေးကိုကျွန်တော်ပဲဖတ်ပြအဲ့ဒီယုတ်တူကြီးရလဲဒီဘယ်လိုဖြစ်လဲဆိုလို့ရှိရင်တန်ရီလခန်းကြီး3အငွေ1မှာဘယ်လိုရေးလဲဆိုနေဘုတ်ကနေစာမင်းကြီးဒီအမြင့်အတောင်60တယ်ဟာအငွေ6တောင်နဲ့ကြည့်ဟုတ်အမြင့်အတောင်60အနံ6တောင်ရှိတယ်ယုတ်တူကိုတဲ့ဘာဘူးလုံးကြီးလဲဒူရဒူရလွေမြေမှာတီထားတယ်အဲ့တော့အားလုံးကိုကိုရမယ်အဲ့ဒီယုတ်တူကအဲ့ဒ
ရှိတယ်6နဲ့ပတ်သက်တယ်သူအကုန်လုံး6နဲ့ပတ်သက်တယ်6တောင်နဲ့တစ်ထွာ6နဲ့ပတ်သက်တယ်ကြောင်းအန်တီခရစ်ကလည်းဘာလာရင်သူ့ရဲ့နံပါတ်ကဘာလဲ600နဲ့66ရှိတယ်သူက6နဲ့အကုန်ပတ်သက်နေတာခொနရဲ့ရောက်တဲ့နေ့မှာဒါကြောင့်အန်တီခရစ်နဲ့ပတ်သက်ပြီးကျွန်တော်အမြဲပြောတယ်ตัว9เย่หมยอกเตะนี่ก็สนีนี่ဖြစ်တယ်9เย่หมยอกเตะนี่อ่ะบานี่แหละสนีนี่อ่ะบดูริวอชิลุบเลยจูริวอชิลุบตะนิงกุนี่อ่ะ10เย่หมยอกตัวนี่โหลขอเลยปฐมานี่ตะเย่นี่โหลเลยเปลี่ยนขอเลยตะนิงกุนี่จ้ะတော့အဲ့ဒါကคริสเตียนนี่โกกวนเลยซันเดย์ဖြစ်တယ်ตัว6จ้ะတော့ Friday Saturday จ้ะတော့ตัวจูริวอชิลุบတယ် Sunday จ้ะတော့คริสเตียนนี่วอชิลุบတယ်6เย่หมยอกตัวนี่ดินံပါတ်6ဒီဘာနဲ့ဆက်နွယ်နေလဲဒီမှာရှိတယ်အရာနဲ့ဆက်နွယ်နေတယ်အာမင်ဘုရားရှင်ကမရှိကြီးကိုမောင်မတ်မြောင်နားလေရတော့အခွင့်ပေးပါစေအဲ့ဒါဘာလဲဆိုလို့ရှိရင်သူကနံပါတ်6ကနန်းဒီအန်တီခရစ်နဲ့အကုန်ဆက်နွယ်အကုန်လုံးဆက်နွယ်နေတယ်သူကအခုဒီမှာဘာဖြစ်ဖြစ်ဆိုဒီကဂေါလိယက်ဂေါလိယက်ကိုဘယ်လိုခေါ်လဲဆိုအငယ်၄မှာဂါတမျိုးသားဂေါလိယက်တဲ့ဂါတမျိုးသားဂေါလိယက်ကာတာမျိုးသားဂေါလိယက်နောက်တစ်နေရာအောင်အလုံးမဲ့သွားရအောင်ဘေးကိုသွားမလဲဆိုရင်ဓမ္မရာဆိုရင်ဒုတိယဆောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး21ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး21အငယ်15ကိုဖတ်ရအောင်အငယ်15နောက်တစ်ပံဖိလတိလူတို့သည်ဣသရေလအမျိုးသားတို့ကိုစစ်တိုက်၍ဒါဝိဒ်နှင့်သူ၏ကျွန်းတို့သည်စီးကျို၍တိုက်လံကြစဉ်ဒါဝိဒ်သည်မောပန်းလျက်နေ၏ရေဖိန်အမျိုးဣရှဘိဘေနုတ်သည်ဒီမှာမှတ်ထားပါနာမည်တစ်ခုဣရှဘိဘေနုတ်ဒါကိုမှတ်ထားဖို့လိုတယ်ဣရှဘိဘေနုတ်ကျင့်သုံးမိသားရှိတော့ခြေဝါလံကိုကိုင်းအသက်တော်စစ်တစားကိုဝစ်စင်လျက်ဒါဝိဒ်ကိုတတ်မိဟုကြံလေဘသူတတ်ချင်တာလဲဒါဝိဒ်ကိုတတ်ဖို့ကြံတာဒါဝိဒ်မောနေပြီလားမောနေပြီဒါဝိဒ်ကိုဘသူတတ်ဖို့ကြံလဲဣရှဘိဘေနုတ်တတ်ဖို့ကြံတယ်သူဒီဘာအမျိုးအစားလဲအဲ့မှာရေးထားတယ်ငွေ16မှာရေဖိန်အမျိုးတွေ့လား Giant နောက်တစ်ခေါက်ရေဖိန်အမျိုးငွေ19မှာဇေယုရာသားအဘိရှဲဒီကိုကြီးရဲ့ဖိလတိလူကိုတိုက်တက်လေထိုအခါဒါဝိဒ်ဤလူတို့ကဣသရေလအလင်းကွယ်မီစိုးရိမ်စရာရှိသောကြောင့်ကိုတော်သည်ကျွန်တော်နှင့်အတူနောက်တစ်ပံစစ်ချီကျွတော်မမူရဟုချိန်ဆိုလျက်ရှောက်ကြ၏အငယ်18ကိုအလုံးအတူဖတ်ရအောင်နောက်တစ်ပံဂောမမြို့မှာဖိလတိလူတို့ကိုစစ်တိုက်ကြစဉ်ဟူရှာတိလူတိဖေခဲသည်ရေဖိန်အမျိုးတာဖကိုတက်လေ၏နောက်တစ်ယောက်နာမည်ကတာဖလို့ခေါ်တယ်သူလည်းဗာမျိုးပဲလေရေဖိန်မျိုးပဲရေဖိန်မျိုးပဲ Death Spirit ရေဖိန်ရဲ့အဓိပ္ပာယ်တေခြင်းမရဏလို့ခေါ်တယ်မရဏနိုင်ငံလို့ခေါ်တယ်ရေဖိန်ဆိုတာ death spirit ဒီမရဏနိုင်ငံဟာအခုဒီမှာဘာဖြစ်နေပြီလဲဒါဝိဒ်ကိုပဲချောင်းနေကြတယ်ဒါနဲ့ဘသူတက်တက်လဲဆိုတော့ဣသရေလလူမျိုးတွေကဒါဝိဒ်ရဲ့တပည့်တွေကထပ်ပြီးတက်ပြန်ကတာဖောက်သူလည်းသူ့နာမည်ကတာဖလို့ခေါ်တယ်ဒုတိယတယောက်ပေါ့နော်နောက်တစ်ဖက်ရောက်အငယ်19နောက်တစ်ဖက်ဂောဘာမြို့မှာဖိလတိလူတို့ကိုစစ်တိုက်ကြစဉ်ဗလင်မြို့သားဖြစ်သောယာဣရာဣတာအိလဟာနန်ဒီရက်ကန်းလေးနဲ့အမြကြီးတော်လှန်ရိုးကိုတုံးဆွဲတော်ဂိတ်တိအမျိုးဂေါလိယက်ဤညီအဲသူကတော့ဓာတ်ရိုက်ဂေါလိယက်ဤညီလာခမိကိုတတ်လိမ့်ဤလာခမိကိုတတ်လိမ့်ဤနာမည်ကလာခမိလို့ခေါ်တယ်တတိယတယောက်ပေါ့လာခမိအငယ်20မှာနောက်တစ်ဖန်ဂါတာမျိုးမှာစစ်တိုက်ကြစဉ်ဘာမှတိုက်လဲဂါတာမှာတိုက်တယ်ဂက်ဆိုတဲ့အယက်မြင်၍လက်တစ်ဖက်၌လက်ချောင်းချောင်းစီခြေတစ်ဖက်၌ခြေချောင်းချောင်းစီဒီလူကတော့
ထူးဆန်းတယ်နောက်ဆုံးဂျိုင်ယန့်ကတော့ထူးဆန်းတယ်ဒီဂျိုင်ယန့်ကနောက်ဆုံးဂျိုင်ယန့်သူ့ရဲ့နာမည်ကိုမပြောတော့သူကဂါတမျိုးကလာတယ်လို့ပြောတယ်ဂါတဂေါလိယက်ကလည်းဂါတဟာပဲဂေါလိယက်လည်းဂါတမျိုးသားပဲဂေါလိယက်အမျိုးနွယ်တယ်24ချောင်းရှိတော့ရေဖိအမျိုးသားတယောက်ကြီးဣတရေလအမျိုးကိုကျင်းပတော့ခါသူလည်းဂေါလိယက်လိုပဲလာကျင်းပတာဒါဝိအကိုရှိမာဣတာအဲဒါဝိအကိုရှိမာဣတာယောနသန်ဒီထိုသူကိုတတ်လေဒါဝိရဲ့အကိုထိုသူ၄ယောက်တို့ဒီဂါတမြို့၌နေတော့ရေဖိန်လူကြီးဒါဖြစ်၍ဒါဝိနဲ့သူ၏ကျွန်လို့လက်ဖြစ်တည်ကြ၏နော်ဒါဝိနဲ့သူ့ရဲ့ကျွန်ရဲ့လက်ဖြစ်တည်ကြတယ်အခုဘာဖြစ်လဲဆိုဒီမှာထိုသူ၄ယောက်တို့ဒီဂါတမြို့၌နေတော့ရေဖိန်လူကြီးဒါဖြစ်၍ဒါဝိနဲ့သူ၏ကျွန်လို့လက်ဖြစ်တည်ရဒါဝိလက်ချက်နဲ့တည်တာဘယ်သူလဲဂေါလိယက်တည်တာကျယ်လေးလေးယောက်ကတော့ဒါဝိတပည့်ကြီးရဲ့လက်ချက်နဲ့တည်ဒါဝိတပည့်ကြောင့်ဒါဝိမှာဒါဝိမှာရှောလူလိုက်တဲ့တုန်းကဒါဝိကတောထဲမှာပတ်ပြေးနေတာရှောလူလိုက်တဲ့တုန်းကတောထဲမှာပတ်ပြေးနေတာတောထဲမှာပတ်ပြေးနေတဲ့အချိန်မှာဒါဝိကသူ့ရှိကိုလူအယောက်400ကအကျွေးရှိတဲ့သူတွေပြက်တနာတယ်တွေစိတ်ကြကြနေသူတွေဒါဝိရှိရောက်လာအဲ့ဒီစိတ်ကြကြတဲ့သူတွေကဘာဖြစ်လာလဲဆိုတော့ဒါဝိနားလေးရောက်လာတော့ဂေါလိယရဲ့ညီအကိုတွေကိုတတ်တဲ့လူတွေဖြစ်လာတယ်။ဒါကြောင့်ကျွန်တော်တို့ကပါဒီလိုဂေါလိယတို့ရဲ့ spirit ကိုအနိုင်ယူခြင်းရင်ဂေါလိယ spirit ကိုအနိုင်ယူဘူးတဲ့သူနဲ့တော့ပူပေါင်းလို့လိုအပ်တယ်။အခုဂေါလိယကနောက်ဆုံး24ချောင်းရှိတဲ့ဂါတမြို့သားကိုတတ်လိုက်တဲ့သူကဘာလုပ်လဲ။ဒါဝိအကိုရှိမာရဲ့သားယောနသန်တတ်လိုက်ဒါဝိအကိုရဲ့တာတကယ်တော့ဒါဝိတို့အကိုတွေကလည်းအရင်တော့ဒါဝိကိုကြည့်မရဟဲ့အခုကျတော့ဒါဝိတို့ညီအကိုတွေနဲ့ဒါဝိမိသားတွေကဒါဝိအနာမှာလာချင်းကပ်ရတယ်ဒါဝိနဲ့လည်းပူပေါင်းတော့သူတို့တွေအားလုံးကဘာဖြစ်ဖိုက်တာတွေဖြစ်လာတာအရင်တော့ဒါဝိတို့အကိုတွေကလည်းဂေါလိယစင်ခေါ်တော့တယောက်မှမတိုက်ရဘူးတယောက်မှမတိုက်ရအခုတော့သူ့သားကိုယ်တိုင်ကဂေါလိယထက်စွန်းနဲ့24ချောင်းရှိတဲ့သူတိုက်ရတယ်ဒီနေ့မှာမိကုံမောင်တို့မတို့ကျွန်တော်တို့အရှိမဂေါလိယက်ကိုတတ်ပြရတယ်ခုတ်ပြရတယ်ဖြတ်ပြရတယ်အရှိအနေရဲရင်ပြရတယ်ဆိုတာနောက်လာမဲ့သူတွေကပေါ်တော့ဆုံးမယ်24ချောင်းလောက်ရှိတဲ့ဂေါလိယက်ထက်24စဆိုးတဲ့လူတွေကိုတတ်မဲ့သူတွေပေါ်လာအောင်မယ်အာမင်နောက်လာမဲ့ generation ကပေါ်လုံးနိုင်ပါဒီမှာနောက်တစ်ပတ်တော့ခိုင်ရတဲ့မိကုံမောင်တို့မတွေဟာသင်တို့ဟာလေဂေါလိယက်ထက်24စဆိုးတဲ့သူတတ်မဲ့သူတွေဖြစ်တယ်။ဂေါလိယက်ထက်24စပိုဆိုးတဲ့ရန်သူတွေကိုအနိုင်ယူပြမဲ့သူဟာတင်ဖြစ်တယ်။အာမင်။ Spirit of Goliath ဂေါလိယက်ရဲ့ spirit လို့ပြောလိုက်တာအဲ့ spirit ကနောက်ပိုင်းမှာအားလဲသွားမှာပိုဆိုးလာမှာ။နောက်ဆုံးသောကာလမှာဒီ spirit တွေကပိုချမ်းလာမှာပိုဆိုးလာမှာ။ဒါပေမဲ့ spirit ကို align ယူနိုင်တဲ့ spirit သင်တို့ဘောမှာဘုရားဗိသိက်ထားတယ်။ဒါဝိနဲ့ပေါင်းကလေးက impartation ကသူတို့ဘောရောက်ပြီးသား anointing ကသူတို့ဘော season ပြီးသား hallelujah ဒါဝိအတွက်တော့သူတို့ဆိုးရင်လည်းမတိုက်နဲ့တော့ကျွန်တော်တို့တိုက်ပြစီတယ်။ဟာသူတို့တိုက်ပြစီတယ်သူတို့တိုက်ပြစီညီကောင်တော်များတို့ကိုယ်လာရကိုတက်ပြစ်တဲ့ဒါဝိနောက်ကိုတင်တကယ်လိုက်တယ်ဆိုရင်တင်လဲဂေါလိယက်ညီအကိုတွေကိုတတ်တဲ့သူဖြစ်လာမယ် Spirit of Goliath ဆိုတာဘယ်တော့မှမပြီးသွားဘူးပြီးသွားလားမပြီးသွားဘူးနောက်ညီအကိုတွေရှိတယ်ပိုလက်စွမ်းထက်တဲ့ညီအကိုတွေရှိတယ်စာရမာလက်မှာလည်းသူမျိုးစေ့ဆိုတာသူအများနဲ့မျိုးပွားတယ်စာရမသူ့ရဲ့အမောင်နိုင်ငံကအများနဲ့တော့မျိုးစင်းနဲ့သွားတာကျွန်တော်တို့ကမျိုးစင်းမပြတ်ဖို့လိုတယ်ဒါကြောင့်ယုံကြည်သူဟာယုံကြည်သူကြီးကိုမောင်နှမတွေဟာပေတရုလက်ထက်မှာပဲဗိသိက်ခြင်းကိုမျိုးမဖြတ်ပြနဲ့တင်းလက်ထက်မှာရှိဖို့လိုတယ်ပေတရုလက်ထက်မှာအရေးတွေနဲ့အနာငိမ့်နဲ့ကျွန်တော်တို့လက်ထက်မှာအရေးနဲ့အနာငိမ့်ရုံးမယ်ကျွန်တော်အရေးတွေနဲ့အနာငိမ့်တာအများကြီးပဲHallelujah. ပေတရုလက်ထက်မှာအရေးနဲ့အနာငိမ့်နေ။ပေါလုလက်ထက်မှာလက်ကင်ဘွားနဲ့အနာငိမ့်နေ
ကျွန်တော်တို့နေရာမှာပို့ဆိုးတယ်ပို့ဆိုးတယ်အေလိရှေအေလိယလက်ထက်မှာအေလိရှေကငန်နေတဲ့ရေကိုချိုးအောင်ပြန်လှုပ်လိုက်တယ်မောရှေလက်ထက်မှာခါးတဲ့ရေကိုချိုးအောင်လှုပ်လိုက်တယ်မဲသူတို့ကရေးလက်တော့တယ်ရေးလက်တော့တယ်စပုံမှုတွေလည်းမဟုတ်ပျက်စီးနေတဲ့မုတ်တွေကိုအစာအတော့တွေကိုမုတ်ညက်ကလေးထည့်ခိုင်းလိုက်တာပြန်ကောင်းသွားတယ်အမေဗိုင်းရပ်စ်တောင်တည်သွားတယ်အစာအတော့ကအဲ့ဒီ anointing ကိုသင်ရလေ business လောကတွေတည်သွားကြည့်စီးပွားရေးသမားတွေသင်ကိုနိုင်နေတူမရှိတော့အဲ့ဒီ anointing ကိုတည်သွားကြည့်ခါးတဲ့ရေကိုချိုအောင်လုပ်တယ်ငံတဲ့ရေကိုချိုအောင်လုပ်ပြတယ်ယေရှုကြတော့ဘာအရသာမှမရတဲ့ရေကိုယူဒဘာသာအလျောက်တန့်ရှင်းလုံးမဲ့ရေကိုအရန်ကောင်းတဲ့စပြည့်လုပ်ပြလိုက်တယ်ကျွန်တော်တို့နေ့ရက်မှာဒီထက်ကောင်းတာတွေကိုပို့လို့အောင်မယ်အာမင်ဒီထက်ကောင်းတာတွေကိုဖခင်တင်နဲ့လုပ်အောင်မယ်ဒီထက်ကောင်းတာတွေကိုဖခင်တင့်အားဖြင့်ဖြစ်စေအောင်ပါအဲ့တော့အခုဒီမှာဘာတွေ့ရလဲဆိုတော့ကဘာမှာဟိုးကဘာဦးကနေပြီးတော့ကျန်းစာတအုပ်လုံးကြီးတဲ့ခါနောက်ဆုံးဂျိုင်းယန့်ကပေါင်24ကျောင်းနဲ့ဂျိုင်းယန့်ဒီဂျိုင်းယန့်5ယောက်ဂေါလိယက်ကနေစရင်5ယောက်ရှိတယ်ကျွန်တော်ထင်တယ်ဒါကြောင့်ဂေါ်ဒါဝိတ်ကကြောက်ခဲ5လုံးကင်သွားတာဟို4ယောက်စာပါတခါလေးထက်ပြတ်တာ4ယောက်ကအိမ်မှာကြံခဲ့လို့မဟုတ်4ယောက်လုံးရှော့ပြီးအဲ့ကွင်းထဲမှာပဲဒီ5ယောက်ကနောက်ဆုံးဂျိုင်းယန့်ဖြစ်တယ်အဲ့ဒီနောက်ဆုံးဂျိုင်းယန့်ဒီကိုကြီးမားတဲ့သူနောက်ဆုံး5ယောက်လည်းပြီးတော့စာတန်ကဒါဝိတ်ကိုတန်းလာပြီးတွေ့တယ်စာရန်ကိုယ်လည်းရောက်လာစာရန်သိတယ်ငါအမျိုးကုန်ပြီငါအမျိုးတွေကိုဒါဝိတ်လက်ချက်နဲ့ပြောင်းပြီငါအမျိုးတွေအားလုံးဒါဝိတ်စော်ထည့်လိုက်ပြီအဲကြောင့်စာရန်ကချက်ချင်းမဲ့ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး24လေးရောက်တော့စာရန်ကိုယ်တိုင်ဒါဝိတ်ရှိရောက်လာစာရန်မှာအမျိုးကုန်ပြီသူလွတ်လာတာတယောက်ပြီးတယောက်ဒါဝိတ်ကဖြုံတော့မဖြုံဘူးဒါဝိတ်ကဖြုံတော့မဖြုံဘူးဟာလေလုယာဟာလေလုယာဟာလေလုယာဖျားရှင်ကဒီနေ့မှာကျွန်တော်နှုတ်ကပတ်တော်အားဖြင့်ဒီနေ့မှာအားလုံးဘာကြောင့်ပြောဒါကိုကျွန်တော်ဆိုလို့ခြင်းလဲဆိုရင်ဒီ giant ဆိုတာဟာခန္ဓာကိုယ်တော့တည်သွားပြီသူတို့ရဲ့ spirit တွေကကျန်တယ်သူတို့ရဲ့ spirit ဒီနှဆိုးလို့ခေါ်တယ်အဲ့ဒီနှဆိုးတွေဒီဒီခန္ဓာ giant တွေကဘယ်မှာနေကြတာလဲဆိုတော့ခါလန်ဒီမှာနေကြတာဒီ giant တွေကိုဣတရီလာလူတွေကတွားကြည့်လိုက်တဲ့အခါစိတ်ထက်ကြတယ်ဒီ giant တွေကိုတွေ့တဲ့အခါမှာငါတို့မလုံနိုင်တော့ဘူးငါတို့မတိုက်နိုင်တော့ဘူးဒီခန္ဓာကိုယ်ကြီးမားတဲ့သူတွေကိုငါတို့မနိုင်တော့ဘူးငါတို့ဒီဂတိတော်မြေတွေကိုငါတို့မရနိုင်တော့ဘူးသင်တို့လည်းတစ်ခါလေးကြာရင်လေငါတို့ရဲ့ဂတိတော်မြေတွေကိုငါတို့မရတော့ဘူးငါတို့မချမ်းသာနိုင်တော့ဘူးငါတို့မကြွယ်ဝနိုင်ငါတို့မကျမ်းသာနိုင်တော့ဘူးငါတို့မကောင်းစားနိုင်တော့အဲ့ဒါဘာလို့လဲဒီ giant တွေဂေါလိယက်ရဲ့အမျိုးຫນွေတွေကျွန်တော်တို့စိတ်တက်ကြအောင်လုပ်တယ်စိတ်ပြတ်အောင်လုပ်တယ် spirit of giant ဒီဘာလို့မှလဲသင်ကိုစိတ်ပြတ်အောင်လုပ်မှာအတိတ်ကတင်စိတ်ပြက်တယ်စိတ်ထက်ကြတယ်ဆိုရင်တင်ဘာနဲ့ဘာရဲ့ဘာကိုအခွင့်ပေးလိုက်ပြီလဲဒီ giant ကိုတင်ကိုအနိုင်ယူခွင့်ပေးလိုက်တာရဲ့ဘယ်တော့မှစိတ်လည်းမပြတ်နဲ့စိတ်တက်လည်းမကြနဲ့ဘာဖြစ်လို့လဲဆိုတော့ giant ကိုကျွန်တော်အနိုင်မပေးနိုင်ဘူးဣတရေလ spine 12ယောက်က10ယောက်ကခါလန်ပီကိုသွားကြည့်တော့ဒီအာလကအမျိုးတွေကိုတွေ့တော့သူတို့စိတ်ထက်ကြတယ်ငါတို့ကသူတို့အရှိမနှံတောင်လောက်ပဲရှိတယ်ဒါပေမဲ့ယောရှုနဲ့ကာလက်ကတော့သူတို့ဟာငါတို့ရဲ့စားစရာဖြစ်တယ်။ကာလန်ဒီယာငါတို့ကဖြစ်တယ်။ဒါကြောင့် Spirit of Giant လို့ပြောတဲ့ Goliath ရဲ့အမျိုးအနွယ်တွေကဘာမှပဲနေလဲဆိုအဓိကတော့ကာလန်ဒီရဲ့ဂိတ်တကားဝါမှာရှိကြတယ်။အဲ့ဒီတကားဝါကိုဘာလို့ခေါ်လဲဆိုကျွန်တော်ကမရဏနိုင်ငံရဲ့တကားလို့ကျွန်တော်ခေါ်တယ်။ဒါပေမဲ့ဆိုရေဖိန်ဆိုတာမရဏပဲ။ရေဖိန်အမျိုးဆိုတာတည်ခြင်းပဲရေဖိန်အမျိုးဆိုတာမရဏနိုင်ငံကိုပြောတာအော်မရဏနိုင်ငံရဲ့တကားဒီတင်လို့ကိုမနိုင်ရလို့ပြောတဲ့အခါမှာမရဏနိုင်ငံရဲ့တကားတွေကဘသူတွေလဲ spirit of goliath goliath တို့ရဲ့ဝိညာဉ်တွေဖြစ်ပါတယ်ဒီညီအကိုတွေဖြစ်ပါတယ်သူတို့ကကျွန်တော်တို့ကိုဘလို့တိုက်ပါလဲကျွန်တော်တို့စိတ်ထက်ချအောင်လုပ်တာကျွန်တော်တို့ကိုစိတ်ပြတ်အောင်လုပ်တာမသိရဲအောင်လုပ်တာမတိုက်ရဲအောင်လုပ်တာနီလန်တစ်ခုပဲရှိတယ်ခါလန်ဒီကိုလိုချင်တဲ့ဂေါလိယက်ရဲ့ညီအကိုတွေကိုအနိုင်ယူချင်တယ်ဆိုရင်နီးလန်တစ်ခုပဲရှိရဲယောရှုကိုဖျားသခင်ကမောရှိတေတော့တေးချပါတယ်ခါလန်ဒီကိုမဝင်ခင်တေးချပါတယ်ခါလန်ဒီကိုဝင်မင်းတို့ကလေအဲ့ဒီဂေါလိယက်တို့ညီကိုတွေကိုမျက်စိနဲ့မြင်ပြီးတော့လဲတေးလိုက်မယ်ကြောက်ပြီးလဲတေးလိုက်မယ်အ
ဲ့ဒါကိုမြင်လဲမသိတော့ဘုရားဘာဖတ်ခိုင်းလဲဆိုတော့ဒီကျမ်းစာကိုဖတ်ခိုင်းတယ်ငါကျွန်မောရှေကိုမှားထားတော့ပြည့်ညက်တိကျမ်းစာထိုပြည့်ညက်အလုံးစုံလို့ကိုမင်းညာမပြတ်ကြည့်ရှုဖတ်ရမယ်နိုင်ခြင်းရင်ကျမ်းစာများများဖတ်ဒီ spirit ကိုအနိုင်ယူခြင်းအဲ့မှာကျွန်တော်သဘောကျရယောရှု1ခွန်မှာရေးထားတယ်ယောရှုမတ်စာအခန်းကြီး1အငယ်9မှာယောရှုမတ်စာအခန်းကြီး1အငယ်9မှာအငယ်6ကနေကျွန်တော်စဖတ်လိုက်နော်အငယ်6ပါအာယူရဲ့ရဲရင်ရှိတော့အားလုံးပြောကြအာယူရဲ့ရဲရင်ရှိတော့အာအဲ့မှာသွားပြီးပရိုတိန်းတွေတောက်ခြင်းတွေဆော့ wait wait ဒီပိုက်ကျွန်တော်လည်းတက်လာအောင်လို့အဲ့ဒီအာယူရလားဟုတ်ဘယ်မှာအာယူရမလဲဖတ်ကြည့်အောင်ဘိုးဘေးတို့ကပေးမိဘူးငါချင်းဆိုတော့ပြီကိုတင်းသည့်ဤလူတို့ကအမွေဝေပေးရမည်ဝေ၍အမွေပေးရမည်အငယ်9မှာတို့ပြည့်၍ငါကျွန်မောရှိမှားထားသောတရားအတိုင်းကျင့်မည်ဟုဟာတို့ဖြစ်၍အရေးကြီးပါ၏တကယ်လို့ခါရဒီကိုတင်းကျင်ဘာဖြစ်ရမလဲတို့ဖြစ်၍အရေးကြီးပါ၏ဘာကြည့်ရလဲငါကျွန်မောရှိကိုမှားထားတဲ့တရားအတိုင်းနောက်ကပတ်တော်ပဲငါကျွန်မောရှိကိုငါပြောခဲ့တဲ့တရားကြီးနောက်ကပတ်တော်တွေဘာပြရမလဲကြင်ကြီးခုစောက်ရှောက်ချင်းကဘာလို့ရမလဲအာယူ၍အလွန်ရဲရင်ချင်းရှိတော့ပြောကြအောင်အာယူ၍အလွန်ရဲရင်ချင်းရှိတော့ဘယ်မှာအာယူပါလဲဘယ်မှာရဲရင်ပါလဲကျဲစာဖတ်ချင်းအဲ့ဒီကျဲစာအတိုင်းအသက်ရှင်ဖို့ရဲရင်ရမှာတကြရဲရင်တယ်လို့ပြောတဲ့ခါမှာရဲရင်တဲ့ definition ကိုခွဲတာမှားတယ်ကျွန်တော်တို့ရဲ့ရဲရင်ခြင်းဟာနှုတ်ကပတ်တော်ပေါ်မှာစိတ်အားကြီးခြင်းမှာရဲရင်ရမှာနှုတ်ကပတ်တော်ဖတ်တဲ့နေရာမှာအားယူရမှာ be strong and courage ဘယ်နေရာမှာ strong ဖြစ်ရမှာဘယ်နေရာမှာ courage ဖြစ်ရမှာဘယ်နေရာမှာတတိရှိရမှာဒီကျမ်းစာတိုင်းကအသက်ရှင်ရတဲ့အဲ့ဒါတတိပဲ hallelujah အဲ့ဒါကိုမမြင်ဂေါလိယက်တို့ကိုမြင်ပြီးပြစ်လဲသွားလိမ့်မယ်ဒီနေ့တော်တော်များများကဘုရားသခင်ဒီတွေအများကြီးပဲဖျားရေးလေကောင်းကြီးပေးကြတာဒါပေမဲ့ဂေါလိယက်မြင်ပြီးပြက်ပြက်လာတာတွေအများကြီးပဲရှိတယ်သူတို့ကဘာမှရှိတာလဲမရဏနိုင်ငံရဲ့ gate ကားဝါမှာရှိတာသူတို့ရဲ့ spirit ကမရဏနိုင်ငံရဲ့ gate မှာရှိမရဏနိုင်ငံရဲ့တကားမှာရှိတဲ့သူတွေအမောင်နိုင်ငံရဲ့တကားတွေအမောင်နိုင်ငံရဲ့တကားဘာမှရှိတာလဲကျွန်တော်တို့ရဲ့ဂရီတော်မြေကိုတင်လာတာကျွန်တော်တို့ရဲ့ဂရီတွေကိုသူတို့တင်လာတာကျွန်တော်တို့ရဲ့ဂရီတော်မြေကဘာဖြစ်သွားလဲမရဏနိုင်ငံဖြစ်သွားတယ်ကျွန်တော်တို့ရဲ့ဂရီတော်မြေကိုဝင်မဲ့တကားဝါဘာဖြစ်သွားလဲမရဏနိုင်ငံရဲ့တကားဝါဖြစ်သွားအဲ့တော့ကျဲစာဘာပြောလဲမရဏနိုင်ငံရဲ့တကားတင်တို့ကိုမနိုင်ရဆိုတာအဲ့ဒါဂရီတော်မြေကိုပြန်သိမ်းစေခြင်းလို့အာမင်မရဏနိုင်ငံရဲ့တကားဆိုတာတင်တို့ဂရီတော်မြေကိုတင်လာတဲ့တကားပဲအဲ့ဒီမျိုးရိုးတွေကိုဖြိုပြရမှာဒါတွေကိုမကြောက်နဲ့လို့ဘုရားပြောတယ်ဒါကြောင့်သင်ဟာတကယ်လို့ဂရီတော်မြေကိုပြန်လို့ခြင်းနဲ့ဘုရားတင့်ကိုပေးတဲ့ခါနန်ပြည်ကိုလိုခြင်းရင်မရဏနိုင်ငံရဲ့တကားအဝမှာရှိတဲ့ဂေါလိယက်ရဲ့ spirit တွေကိုမကြောက်ဖို့လိုတယ်သူတို့ကဘလို့အလုပ်လုပ်မှာလဲသူတို့ကျွန်တော်တို့ကြောက်စိတ်တွေထည့်ပြီးမှာငါမဖြစ်တော့ဘူးငါမအောင်မြင်နိုင်တော့ဘူးငါမနိုင်တော့ဘူးအဲ့တော့ပြဿနာကပါလဲဆိုတော့တောလျာ73အငွေ33မှာရေးထားတယ်အဲ့ဒါပါလဲဆိုတော့ငါတို့ကသူတို့အရှိမနှံကောင်တော့ပဲရှိတယ်ကိုကိုကိုအထင်သေးခြင်းဟာအဲ့ဒါဂေါလိယက်ကိုအနိုင်ပေးလိုက်တာကိုကိုကိုအထင်သေးခြင်းမိမိကိုကိုမိမိအထင်သေးခြင်းကိုကိုကိုအထင်လုံးဝမသေးနဲ့ကျွန်တော်မလုပ်တတ်တာတွေမလုပ်နိုင်တာတွေအများကြီးဒါပေမဲ့ဖျားခိုင်းရင်ကျွန်တော်အထင်မသေးဘူးလုပ်ကျွန်တော်အင်္ဂလိပ်လိုမရဘူးဒါနိုင်ငံသားတွေအများကြီးကျွန်တော်တရားဟောပြီးသွားတယ်နားတော်လာပြီကျွန်တော်ကိုကိုအထင်မသေးဘူးကျွန်တော်အင်္ဂလိပ်တီချာလည်းမဟုတ်အဲ့တော့မှန်ပါလည်းမဟုတ်အရေးကြီးတာတလုံးတလုံးပါမယ်သူတို့နားလည်မယ်ဟာအဲ့ဒါကိုရအောင်ယူမယူရင်ကောင်းကြီးမရအောင်ညီမလိုလေ့ကျင့်မှရအာမင်ဟာလေလုယာသူတို့တော့ကျွန်တော်တို့ညီမလိုပြောင်မပြောနိုင်ဘူးကျွန်တော်တို့အများကြီးပြောနိုင်တယ်အဲ့တော့သူတို့အရေးကြီးတာသူတို့နားထောင်ခြင်းတော့ကျွန်တော်တို့ပြောတတ်တဲ့ဟာတေချာနားထောင်မယ်နောက်လည်းကျွန်တော်ကနိုင်ငံတကာမှာအင်္ဂလိပ်ခေါ်မှာကယ်တင်ရခြင်းနားထောင်မယ်ဟာလေလုယာအရေးကြီးကိုယ့်ကိုအထင်မသိဘူးကျွန်တော်တို့လုံးဝအထင်မသိဘူးဟောခဲ့ပြီအင်္ဂလိပ်လည်းဟောခဲ့ပြီအများကြီးတော့ဟုတ်ပြီနိုင်ငံသားတွေလည်းတရားဟောခဲ့ပြီစုတွေလည်းတောင်းပေးခဲ့ပြီသူတို့မှာကျွန်တော်တို့ပြောနိုင်တဲ့တလုံးနှလုံးလေးတောင်မှတလုံးပဲပြောတဲ့အဲ့တလုံးလေးပဲသူတို့မှာကြားကျင်လို့အဝေးရနေစုတောင်းလာခံကြရဟာလေလုယာအရေးကြီးတာကိုယ့်ကိုယ်ကိုအထင်လုံးဝမသိဘူးလေဘာလို့ဆိုခါနန်ပြည်ကိုမဝင်စေတာအဲ့အထင်သေးတဲ့စိတ်ပဲနောက်တစ်ခုကိုယ့်ကိုယ်ကိုစိတ်မပြတ်ဘူးကိုယ့်ကိုယ်ကိုစိတ်လုံးဝမပြတ်ဘူးအာမင်ကိုယ်ကိုယ်စိတ်မပြတ်ဘူး
Google same object. Google will say that Yandu go and I'm be like, now who Yandu will say Tamaro and I'm a being it. Yandu will say Tamaro and I'm a being it. Hallelujah. Spiritual warfare is what again, generally a say Tama type web. Kong in Tongs in she, but a mark going into the account, into the account. Tadia Kong is a Piatkin Jingwood, Dudia Kong is a Saturn she, but a mark going is wrong, not again. ပရမကောင်းကင်နဲ့ဒီမြေကြီးကိုဘုရားအားထံအောင်အုပ်ဆိုးအပ်လိုက်တယ်ဒုတိယကောင်းကင်မှာတော့စာရမဏကအုပ်ဆိုးတယ်တတိယကောင်းကင်မှာတော့ထာဝရဘုရားအုပ်ဆိုးတယ်ဒီ၃ပိုင်းလူအုပ်ဆိုးတယ်စာရံအုပ်ဆိုးတယ်ဘုရားအုပ်ဆိုးတယ်ခကျွန်တော်ရဲ့ခန္ဓာမှာလည်း၃ပိုင်းရှိတယ်ခန္ဓာရှိတယ်စိတ်ရှိတယ်ဝိညာဉ်ရှိတယ်ဒီခန္ဓာကိုကျွန်တော်တို့ control လုပ်တယ် ဖျားလို့လို့စားတယ်လို့ပြောတယ်တော်တော်စိတ်ဆိုတာဒုတိယအစအဒုတိယနေပြာအာကာသနေပြာမှာစာတမ်မာနဲ့ခြေလေတဲ့နေရာကျွန်တော်တို့ရဲ့စိတ်ကစာတမ်ရဲ့အမြဲတမ်းတိုက်ပွဲတွေဖြစ်နေတဲ့စစ်မြေပြင်ကျွန်တော်တို့ရဲ့စိတ်မှာဖြစ်တယ်ကြောက်ခေါလိရက်ကကျွန်တော်တို့ရဲ့ဘယ်နေရာမှာစစ်လာဖြစ်ပါဆိုကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာမှာစစ်လာဖြစ်တယ်ငါတေပြီငါရောဂါနဲ့တေပါပဲလို့ဆုံ
တန်ရှင်းတော့ဝိညာဉ်တော်အနိုင်ပေးမလားစာတန်ကိုအနိုင်ပေးမလားတင်ရွေးချယ်ရတင်ရအဲ့အလျာဒိုင်လူကြီးလိုပဲဆုံးဖြတ်ချက်ချဆုံးဖြတ်ချအကျော်တော့ခါလက်ဒီငါသိမ်းမယ်ငါနိုင်ရမယ်တို့ကငါတို့ရဲ့စားစရာဖြစ်တယ်အဲ့ကိုယ့်ရဲ့ decision ဖြစ်တယ်ကိုယ့်ဘလောက်ကြည့်ပြီးပြောတာမဟုတ်ဘူး hallelujah ဖျားကိုကြည့်ပြီးပြောတာယောရှုနဲ့ကာလက်ကဘလောက်တောင်းတောင်းထောင်းထောင်းမောင်းမောင်းဂေါလိယက်တို့ထဲစိုက်ကြီးသွားလို့မဟုတ်ဘူးဂေါလိယက်က HL ယောရှုနဲ့ကာလက်က HHL စိုက်တွေဝတ်ထားလို့မဟုတ်ဘူးစိုက်ကတော့တင်းတင်းပဲတို့ကငါတို့ရဲ့စားစရာဖြစ်တယ်အဲ့ဒါပါလေ decision ဖြစ်တယ်ကြောက်ကိုကိုကိုအထင်သေးတာကိုကိုကိုအမြင်သေးတာကိုကိုကိုစိတ်ပြက်တာကိုကိုကိုအားမရတာစာရံကိုအဲ့ဒါစိတ်ထဲမှာအနိုင်ပေးလိုက်ခြင်းပဲhallelujah hallelujah ကျွန်တော်တို့ကိုယ့်ကိုယ်ကိုအားမရတဲ့နေ့ကျွန်တော်အမှုတော်ဆောင်ခါစားမှာကျွန်တော်တရားဟောတရားမှာကောင်းကြည့်မရကိုယ့်ကိုအထင်သေးတယ်လူတယောက်တောင်ကိုယ့်တရားဟောကြထိုင်နားထောင်ဖို့အတွက်မနေ့ခေါ်ပါလာပါနားထောင်ပါမဟုတ်လဲကြွေးရတယ်အေးအေးလက်တိုက်ရတယ်အဲ့ဒါတော့မှနောက်ဘက်ကျလူပြောင်းသွားအဲ့တရားမလာတော့ဟာကိုယ့်ကိုအားမရကိုယ့်ကိုမကျင်တဲ့ဟိုမှာဗျာဘုရားသခင်တုံးတဲ့ဆရာကြီးတရားဟောတယ်လက်ကုတ်တရားတဝင်းလုံးဝုန်းတိုင်းတီးပြီးတော့ကောင်းကြီးဖြစ်လာကိုဟောလိုက်တာအဲ့တိုင်းဖြစ်မယ်ထင်တာတေချာလေ့ကျင့်တာလားဟောလဲဟောနောက်ပတ်ကျလူပြောင်းသွားလာတော့အနေခေါ်ရကိုကိုကိုကြည့်အားမရကိုကိုကိုကြည့်ပြီးစိတ်တကြဒါမဲ့လေအမြဲတမ်းဒီကျမ်းစာကိုဆက်ဖတ်တယ်ဆက်ဖတ်တယ်ဟိုဘာဖြစ်လို့ဆိုကျမ်းစာဒီလိုပြောတယ်လေဒီနှုတ်ကပတ်တော်ပဲစောင့်ရှောက်ဖို့အတွက်အားယူပါလို့ပြောကျွန်တော်ဒါပဲအားယူတော့တယ်အခုကျကိုကိုကိုသိသွားကိုကိုကိုတိသွားတဲ့အတွက်ကျွန်တော်တိသွားပြီငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုငါတက်ဆန်းနိုင်တယ်။ဒါကြောင့်မရဏနိုင်ငံရဲ့တကားကိုအနိုင်ယူမဲ့သူတွေဟာဘယ်သူတွေလဲ။ဂေါလိယရဲ့ spirit ကိုအနိုင်ယူမဲ့သူတွေဟာဘယ်သူတွေလဲ။ကိုကိုကိုအထင်မသေးတဲ့သူတွေ။ဒါဝိတ်ကိုကိုကိုအထင်မသေးဘူး။အာမင်ယောရှုနဲ့ကာလတ်ကိုကိုကိုအထင်မသေးဘူး။ယောရှုနဲ့ကာလတ်လေကာလတ်ကလေအသက်85နှစ်မှာအိုသွားပြီနော်။ငယ်တာလည်းအထင်မသေးနဲ့အသက်ကြီးလို့လည်းအထင်မသေးနဲ့အဲ့လိုပြောလို့ရောကာလက်အကြောင်းရင်းကျွန်တော်ဝင်ကားတာအရင်အသက်ကြီးတဲ့သူတွေကိုတွေ့ပြီးဝင်ကားလိုက်တာတော့မဟုတ်ဆရာတော့ကျွန်တော်တို့ကြည်ပြီးပြောနေရလားတချို့ကအရင်ခံစားသွားမှဆိုတော့တကယ်ကာလက်လောက်အသက်မကြီးသေးကာလက်က85နဲ့ပါကာလက်က85ဒီမှာအမြဲပါဝင်နေတဲ့ဘုရားဘုန်းတော်ကြောင့်တချို့ကပြန်ငယ်သွားပြီပြန်ငယ်ကုန်ပြီနှစ်20လောက်နောက်ဆုတ်သွားပြီအာမင်ငါနဲ့ဆိုတော့ကျွန်တော်တို့တွေ့ရင်တခါလေးစကားပြောတယ်တမီးတွေပါလေလာတာကျွန်တော်တမီးဆိုတော့အသက်ဘလောက်လဲဆိုတော့ကျွန်တော်အဖွားလေးရွယ်ပြီဖြစ်အဲ့လိုမျိုးရှိတယ်တချို့ကဖျားဖုံးတော်လေးမှနေလို့လားအရင်ငယ်ကကိုယ်ကောင်ငယ်ပါလေနည်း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 ကျွန်တော်ပြမေးတာဟာတမီးဆိုတော့ဘယ်သူလဲပေါ့အားလေဆရာဝန်ကြီးတမီးပါလေဘယ်သူလဲပေါ့ကွာမေးလိုက်တော့
အဲ့ဒါကြာကြာကြီးလို့ရှိရင်တချို့ကလည်းဟိုဖျားဘုံတော်အကြောင်းပြောလို့ရပြီတော်တော်နောက်ဆုတ်သွားတာရီဗတ်ကလည်းဘုံချုပ်နေမှာတော့မအဲ့လောက်မငယ်ဘူးတချို့ကတော်တော်ငယ်သွားတာဟိုအနောက်အရန်နောက်ဆုတ်သွားတာရန်များသွားတယ်တချို့ကပြန်ကြည့်ရအောင်မလဲပြန်ပြုစုပါတော့ဘာလဲဆိုလို့ရှိရင်ဒီပါကြည့်ကြည့်ကာလက်ကအသက်80နဲ့90မှာကိုယ်ကလည်းကျွန်တော်တို့အဲ့ဒီတောင်ကိုပြီးပါတယ်ရောရှုမဆာဆက်လေးမှာအ
kalaka babioso. Long get a nilizia to a tiny idea. Long get a nilizia like ashi, the dinner, ashi did it. Long get a nilizia like quashi, the dinner, the quana did over. 8,000 go to Noko Piva. Hallelujah, hallelujah. A day be ali, pay out thing will be many yari and yari. I'm at the Kali, they are limited like it. Piatin, Kongi Chap agent did it. They will be out, call you and I use it in Amo. Now you go Leo and I use it and did it. I mean, the Chua deep down knowledge in a going, not down with a Pia agent, Piatin, top agent at Piashin Pit, the long name agent, the long name atone, Peteru Malone, Peterua Jerusalem, so that Peterua Juta Pima, so that a Pia Bure, the Banyo Dari with the Ahos or the Babole, Ninure Yarizan, ha. Piaga, the Banyo Dari, Horse or Pedua. ညညူးတဲ့အရာတွေနဲ့ကျွန်တော်မပတ်သက်ခြင်းဘူးလေမဖြစ်နိုင်ပါတခင်နဲ့တမန်တော်တစ်စင်မှာသူပြောလိုက်တာအဲ့မဖြစ်နိုင်ပါတလုံးကတဒါလုံးမသုံးတော့ဘုရားသူဘု து သုံးလို့ဆိုပေါ်လူသုံးတယ်ပေါ်လူကြတော့ဖြစ်နိုင်လို့ငါ့ကိုခေါ်အားနဲ့ပြည့်စုံနေတော့ခရစ်တော်ကြီးခတ်သိမ်းတော်မူလို့ငါတက်ဆွမ်းနိုင်လို့ပေါ်လူဘုရားတပါးမျိုးသားတမန်တော်သုံးလိုက်တယ်ပေတရုတို့ယူဒအမျိုးရဲ့တမန်တော်အနေနဲ
့ခံမှန်းလာတယ်တပားမျိုးသားဖြစ်တယ်သူတောင်ကြီးတွေပါမပါတော့တခြားတောင်တွေ तू မပါတော့ဒါကြောင့်မလို့ပေါ်လူကိုဘုရားသခင်ကတပားမျိုးသားအတွက်ရွေးကောက်လိုက်ရတယ်သင်တို့ဘုရားသခင်တုံးကျင်တဲ့ဘိတ်သိက်ကောင်းကြီးမင်္ဂလာတင်ကြီးကိုကိုကိုအထင်သေးပြီးညင်းပြီးဟဲ့ဂျောရှုအေးမင်းကိုလူမျိုးတကာအတွက်သုံးမယ်ဆိုရင်ကျွန်တော်ကတော့မဖြစ်နိုင်ဘူးကိုတော့မြန်မာလောက်ပဲလုပ်လို့ကျွန်တော်ကကန့်တန့်ရင်ကျွန်တော်ကိုကိုကိုအထင်သေးပြီးကိုရဲ့အိတ်ကတ်ထဲမှာရှိတဲ့ budget ကိုပဲထက်ွက်ပြီးတော့ဖျားပေးမယ်ခါလန်ပြီးကိုမသိရင်ဖျားတခြားလူသိမ်းခိုင်းလိုက်တယ်တင့်ကိုဖျားသုံးချက် Spirit of Goliath မရဏနိုင်ငံရဲ့တကားကိုနိုင်ဖို့အတွက်မိမိကိုကိုအထင်မသေးဘူးလို့လို့တယ် Hallelujah ပြီးတဲ့ခါမှာဂေါလိယကိုတတ်တဲ့ခေါင်းဆောင်တွေနဲ့ပူးပေါင်းမှုလုပ်တယ်။ဂေါလိယကိုနိုင်တဲ့ဒါဝိဒ်ရဲ့ဒါဝိဒ်နဲ့ပဋိညင်ဖွဲ့ဖို့လုပ်တယ်။အရင်တော့ကညီအကိုတွေမတည့်ဘူး။အခုကျတော့တမိသားစုလုံးဒါဝိဒ်နောက်လိုက်လာတယ်။ဒါဝိဒ်နားမှာလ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 ာချင်းတော့အကျွေးတယ်။ငိုနေတဲ့သူတွေစိတ်သက်ကြနေတဲ့သူတွေစိတ်ညစ်နေတဲ့သူတွေစိတ်ရဲညစ်နေတဲ့သူတွေအဲ့ဒီကနေပြီးအဲ့လူတွေကတကယ်ဖိုက်တာတွေဖြစ်တာ400ကနေ600ဖြစ်လာတယ်အဲ့ဒီ600ကနေပြီးတော့ယူဒာပြည်တခုတော့သူ့ကိုလက်ခံလာတယ်နောက်ဆုံးဣသရေလတနိုင်ငံလုံးကဒါဝိဒ်ကိုလက်ခံလာတယ်ယူဒာလူမျိုးတစ်မျိုးလောက်ပဲလက်ခံတဲ့လူကနေဣသရေလတနိုင်ငံလုံးအိဗျာတဲ့ရဲ့ဘိသိက်ကတိုးပွားအောင်ပါတင်းဘိသိက်ကတိုးပွားအောင်ပါအာမင်ပြောလိုက်ငါရဲ့ဘိသိက်ကတိုးပွားအောင်ပါပြောကြည့်အောင်ငါဘိသိက်ကတိုးပွားအောင်ပါအခုလောလောဆယ်ကိုကိုကိုအားရတဲ့သူအများကြီးမရှိဘူးတယောက်ပဲရှိရဲအဲ့ဒါကိုတိုင်အားရအဲ့တော့မှနှုတ်ကပတ်တော့နားထောင်လို့အစားကိုတိုင်အားမရကိုတိုင်အားရတယ်ကိုကိုကိုအားရတယ်ကိုကိုသဘောကျတယ်အာကိုကိုကိုကြည့်ပြီးတော့ရေးလေရုပ်ဖြောင်းနေကွာကိုကိုကြည့်အားရရဟာရေးလေချောတယ်ကွာကိုကိုကြည့်ပြီးအားရရဟာမင်းဖျားသုံးမဲ့သူကွာကိုကိုကြည့်အားရဘေးနာတယောက်ကြည့်အားရမှာမဟုတ်မှန်တယ်ဒါဝိတ်လည်းအစားတယောက်သေးပဲအဲ့ရနေ400နဲ့600 600နဲ့ယူရလူမျိုးတစ်မျိုးတည်းအဲ့ရနေဣတရီလာတနိုင်ငံလုံးတင့်ကိုဖျားပေးမဲ့ဘိသိက်ချံတိုးပွားအောင်ပါဒီလောက်နဲ့ရက်သွားမှာမဟုတ်တဲ့အတွက်ဖျားကိုမစွန့်ပစ်ပါနဲ့ဖျားနဲ့အတူဆက်လက်လျှောက်လမ်းပါအာမင်အာမင်ဟာလေလုယာဟာလေလုယာခဏလောက်အားလုံးပဲအတူတူဆက်ကြရအောင်